တရိယာမဲ့ဆိုင်လာတဲ့အပိုင်းနော်ဒီပိုင်းမှာတမအာဇီဝကွက်ပြောင်းမှုကြည့်ပြီးမဲ့လို့တရိယာမဲ့ဆိုင်လာတဲ့အပိုင်းကြတော့ဘာဖြစ်လဲမကဲခဏရိယာမဲ့ခဏ၌ဒွေတို့ द्वार ီတို့နှမျိုးကုန်သောကာယ द्वार ဝတိ द्वार တို့၌သတ္တနာခုနှစ်ပါးကုန်သောကမ္မပဋ္ဌာနာကမ္မပဋ္ဌာတို့ဤဝတိနာအစွမ်းအဖြင့်ဥပ္ပန္နယဖြစ်ပေါ်လာသောသုဇာအာဇီဝတုတိလျာစေရဏယယုံညာသောအတ္တမွေးဝဉ္ဇောဖြစ်သောဒုတိလျာစေရဏဤဗတိစေတတောအကြောင်းတရားကိုပေတတ်သောအဖြစ်အနုပါတိသန္ဒနာဝတိနာနောတဖမဖြစ်ခြင်းကိုပြည့်စည်စေသည့်အစွာအဖြစ်မေခင်ကံမေဤအင်္ဂါအစိအပိုင်းကိုပုရိယမန္တပြည့်စည်လျက်ဧကဝတ္တမအာဇီဝသင်္ခတာနာမအာဇီဝဟုခေါ်ဆိုအတ္တတခုရိတရင်ဖြစ်သောကုသရာဝေရမဏိကုသိုလ်ကုသိုလ်ဖြစ်ကြောင်းကုသိုလ်ဟုခေါ်ဆိုအပ်တဲ့ချောင်းခြင်းမှုသည်ဥပ္ပဒေတိဖြစ်ပေါ်၍လာပေ၏အញ្ញံဤကုသရာဝေရမဏိဟုခေါ်ဆိုအပ်တဲ့မိစ္ဆာအာဇီဝမှချောင်းခြင်းကြောင့်ဖြစ်တဲ့သဘောတရားဒီကဓမ္မအာဇီဝနာမဓမ္မအာဇီဝမည်ပေ၏နာမအာဇီဝတရိယမဲ့ခဏဆက်ရောက်လာပြီဆိုလို့ရှိရင်ကာ द्वार ဝစီ द्वार လို့ခေါ်ဆိုအပ်တဲ့ द्वार နှစ်ပါး द्वार နှစ်ပါးမှာဖြစ်ပေါ်နေတဲ့ခုနှစ်ပါးသောအကုသလကမ္မပဋ္ဌာတရားတွေရှိတယ်အမေရောက်ချင်းရဲ့အကြောင်းရင်းစစ်တွေဖြစ်ကြနော်ကာယ द्वार ကာယကံ၃ပါးဝစီကံ၃ပါးကာယဒုစရ၃ပါးဝစီဒုစရ၄ပါးကာယကံ၃ပါးဝစီကံ၄ပါးနော်အဲ့ဒီကာယဒုစရိုက်ဝစီဒုစရိုက်ဒီကိုလွန်ကျူးကြောင်းဖြစ်တဲ့အကုသိုလ်စေတနာတွေကိုကမ္မပဋ္ဌာလို့ခေါ်ပါတယ်။ထို့ကိုခုနှစ်မျိုးကုန်သောကမ္မပဋ္ဌာတို့အစွမ်းအားကြောင့်ဖြစ်ပေါ်လာတဲ့မိစ္ဆာအာဇီဝဆိုတာရှိတယ်။ထိုမိစ္ဆာအာဇီဝသည်ဒုတိယသီလမရှိအောင်ပုဂ္ဂိုလ်တယောက်ကိုရက်ဆောင်ပိနှိမ်နေစွမ်းအားရှိတဲ့သဘောတွေ။ထိုဒုတိယစေတနာကိုအရိယာမေတ္တရာကအကျွင်းမဲ့ပယ်တက်လိုက်အကျွင်းမဲ့ပယ်တက်လိုက်တဲ့အတွက်နောတဖန်ဒီဒုတိယအကုသိုလ်စေရဏာတိထိုပုဂ္ဂိုလ်ရဲ့တန်တန်းနဲ့တဖန်ဖြစ်ခွင့်မရှိတော့တဖန်မဖြစ်ခြင်းကိုပြည်စည်စေပြီးတော့မှသူကမဂ္ဂင်ရှိပါတယ်မှာသမ္မာအာဇီဝမဂ္ဂင်ဆိုတဲ့မဂ္ဂင်တစ်ခုကိုပြည့်အောင်ဖြည့်ပြီးတော့မှကုသလဝေရမဏိလို့ခေါ်ဆိုအပ်တဲ့အရိယာမဲ့နဲ့ရှင်တွဲနေတဲ့အရိယာမဲ့ကုသိုလ်နဲ့ရှင်တွဲနေတဲ့သမ္မာအာဇီဝမဂ္ဂင်တစ်ခုပေါ်လာတယ်နော်ဒီတော့ဆိုလိုရင်းကတော့မိစ္ဆာအာဇီဝဖြစ်ကြောင်းဖြစ်တဲ့အကုသိုလ်စေရဏလွန်ကျူးကြောင်းဖြစ်တဲ့အကုသိုလ်စေရဏတွေကိုအရိယာမဲ့တရားကအကျွမ်းမဲ့ပယ်တတ်ပယ်တတ်လိုက်တဲ့အတွက်ဆိုအရိယာမဲ့ခဏနဲ့သမ္မာအာဇီဝသဘောသည်ရှိရှိတည်နေတယ်ယေရှုဒီတဲ့ဆိုတာကမိစ္ဆာအာဇီဝဖြစ်ကြောင်းအကုသိုလ်စေရဏဟူသည်မြတ်ကိုအရိယာမေတ္တရာကအကျွမ်းမဲ့ပယ်တတ်ချလို့သမ္မာအာဇီဝသည်အလိုလိုကြီးကြီးသွားတယ်နော်ကဲပေါင်းလိုက်တဲ့အချိန်ခါကျတော့မြတ်ကဘယ်နှပါးပြီးသွားကြလဲသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပလို့ခေါ်ဆိုအပ်တဲ့ပညာမဲ့ပြင်နှစ်ခုပြီးသွားပြီသမ္မာဝါစာသမ္မာကမ္မတသမ္မာအာဇီဝလို့ခေါ်တဲ့သီလမဲ့ပြင်သုံးပါးလည်းကြီးကြီးပြည့်စုံသွားပြီနော်အရိယာမရဲ့ရှေ့ဖို့နဲ့တခုစီတခုစီဖြစ်ပေမဲ့လို့နော်ဒီတိလမဲ့ကင်းပြောတာအရိယာမခဏရောက်ရင်တော့ဒီမဲ့ကင်းလေးဟာဉာဏ်ကြီးဖြစ်ကြပါရဲ့ကဲနောက်မဲ့ကင်းတခုကတော့သမ္မာဝါယမမဲ့ကင်းနော်ဗဒ္ဓမောသဘိက္ခဝေသမ္မာဝါယမဣဒ္ဓဘိက္ခဝေဘိက္ခုအနုပ္ပန္နံပပကနာအကုသရဏံဓမ္မနာအနုဘာဒယသနာသနိတိဝယမတိဝရိယံအရဘတိစိတ်ကပကနာတိဗဒဟတိဥပ္ပန္နနာပပကနာအကုသလနာဓမ္မနာပဟာနာယသနာသမေတိဝယမေတိဝရိယအာရဝတိစိတ်တပကနာတိပတဟတိအနုပ္ပန္နနာကုသလနာဓမ္မနာဥပ္ပဒါယသနာသမေတိဝယမေတိဝရိယအာရဝတိစိတ်တပကနာတိပတဟတိဥပ္ပန္နနာကုသလနာဓမ္မနာဖြစ်တိယအတ္တမောတာယပယောဘာဝါယဝေပုန်နာယဘာဝနာယပါရိပုရိယသဏ္ဍသနေတိဝယမေတိဝရိယအာရဘတိစိတ်တဘဂနာတိပတဟတိအယံဟောတိဘိက္ခဝေသမ္မာဝါယမောသိကောင်းနော်ဘိက္ခဝေจิตတယံတောသမ္မာဝါယမောသမ္မာဝါယမမဂ္ဂင်ဟောတိကတမောသအဘဏီ
ဒီခဝေခြေတရတို့ဣဒာဣဒနာတို့နဲ့ဘိက္ခုယောဂီယဟန်တိအနုဘာနာနာမဖြစ်ပေါ်ကြဂုံသိသောပပကနာယောဂကုံသောအကုဒရနာဓမ္မနာအကုဒောတရားတို့ဤအနုဘာဒာယမဖြစ်ပေါ်လာစေခြင်းသာသန္တံသန္တကိုဇနေတိဖြစ်စေဤဝါယမတိယောဇအထောယဝရိယလုံးလဝရိယကိုအရဘတိဖြစ်စေဤ ໃດດັ່ງໃສກໍປະກະນາດີຄືຍ້ອງຢູ່ຖ້າຢູ່ປະດາຫະຕິຈໍກົ້ງຢູ່ອິນິເວອີສະກະລົງນີ້ດີເລີຍພິພະຍາຮອດນະນໍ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 
Yet these are a young candidate, and yet these are about it. With that, I made a good yard, even people who they will look here. So, my people who did it, I would yard, you know that my people, those are both the answer. I said, don't you know, he said, don't you have a gongle of a gongle? Take on a juicy lamishula, so she did. No, you were my inner my people who they will so. ဒီနောင်ရင်းတဲ့ဘက်တဲ့အကုဒ္ဒရာတိသမ္မာမဖြစ်ဘူးတွေအဲ့ဒီမဖြစ်ဘူးတွေတဲ့ဒီအကုဒ္ဒရာတိကိုမဖြစ်အောင်ယူစားပါလို့ဒီလိုဘုရားကတိုက်တွန်းနော်ကောင်းလားမကောင်းလားဟောထောက်ခံတယ်လို့ကြောက်ပဲနော်ကဲဖေခဝေစိတ္တယံတို့ဣဒ္ဓဣဒ္ဓနာတို့နဲ့ဘိက္ခုယောဂီဟန်ဒီ အနုပါဒနာမဖြစ်ပေါ်လာကြကုန်သေးသောဘာပကနအကုသိုလ်တရားတို့ဤအနုပါဒယာမဖြစ်ပေါ်ခြင်းကသဏ္ဍာန်သဏ္ဍတ်ကိုဇနေတိဖြစ်စေ၏ဝါယမတိအထောယဝရိယလုံးလဝရိယကိုအာရဘတိဖြစ်စေ၏စိတ္တံစိတ်ကိုပကနာတိပြုမြောက်ဖြင့်ထာဟိပဒဟတိလုံးလကြောက်ကိုအထောယနေ၏စိတ္တတိဘယ်တော့မှလျှော့မချပါနဲ့ မဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားအထုတ်တဲ့အပိုင်းမှာနောက်ဆုံးထုတ်သွားတဲ့စိတ်ထားမရှိပါနဲ့တသိကောင်းစိတ်ဓာတ်ကြီးကရော့သွားပြီနည်းနည်းတော့ပြန်အောင်မနဲ့ဒီပါလေးနောက်အကြောင်းကြီးနေတော့ပြန်လာတော့ပေါ့ဟုတ်တယ်ဒါပါလို့ခါလဲဆန္ဒဓာတ်ကြီးကိုကျော့ချလိုက်ကျော့ချလိုက်နော်ကဲနောက်တစ်ခုကဘာလဲဥပ္ပန္နံဖြစ်ပေါ်ပြီးကြကုန်သောဘာပကနာယုံမကုန်သောအကုသလနာဓ
ထုတ်၏ဝရိယံယောဇာအထုတ်ခြင်းဝရိယကိုအရဘတိဖြစ်စေ၏စိတ်ဓာတ်စိတ်ကိုပက္ခနာတိရှင်းမြောက်၍ထား၏ဗဒဟတိလုံလကြောကိုအထုတ်၍နေပေ၏ဖြစ်ပေါ်ပြီးပြီးအကုသိုလ်၏မနဲ့လုံဖြစ်ပြီးနေတဲ့ဒီအကုသိုလ်ယတ္တိကိုလည်းပင်ထဲအောင်ယူစားပါစိတ်ဓာတ်ဒီနောက်ကြော့ကြမသွားစေနဲ့စိတ်ဓာတ်ကိုညှင့်တင်ထားပါနော်ရှင်းမြောက်ပြီးထပ်ပြီးပါနောက်တစ်ခုအနုဘာဏနာမဖြစ်ပေါ်ကြကုန်သေးသောကုသရဏံဓမ္မနာကုသိုလ်တရားတို့ဥပ္ပါဒါယဖြစ်ပေါ်လာခြင်းဟာသဏ္ဏသဏ္ဏတကောစနေတိဖြစ်စေဝါယမတိအာထုဤဝရိယံလုံးလောက်ဝရိယကိုအာရဘတိဖြစ်စေဤစိတ်တန်စိတ်ကိုပက္ခနာတိရှင်းမြောက်၍ထားဤဗဒဟတိလုံးလောက်တို့ကိုအာထုဤမဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ယူစားပါစိတ်ဓာတ်ဒီနောက်ဘယ်တော့မှတွတ်ဆုပ်ပြီးမသွားရနော်စိတ်ဓာတ်ကိုအမြဲတမ်းကြည့်ပင်ထားရနောက်တစ်ခုဥပ္ပန္နနာဖြစ်ပေါ်ပြီးကုန်သောကုသလနာဓမ္မနာကုသိုလ်တရားတို့ဤပိဋိယတည်တံခြင်းဟာဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေတည်တတ်အောင်ယူစားဖို့ကတော့လွန်နေပြီသမာဓိလေးမရဆက်ဖို့ရတာဒီသမารီမယံစခုရလိုက်တဲ့အချိန်ခါမှာစိတ်ချက်ကလေးလွတ်ချထားလိုက်တော့ဒီသမารီလေးကဘာဖြစ်သွားလဲကျော်ကြသွားတယ်ကျော်ကြသွားနော်ဒီနေ့ပဲယောဂီတယောက်ကကြောက်သေးတယ်အမြင်ပရိသတ်တွေနဲ့ဧည့်တွေနဲ့စကားအပြောများသွားလို့လေသူလည်းဘုရားသမารီကိုကျော်ကြကုန်တယ်ဟောဖြစ်ပေါ်ပြီးနေတဲ့ဒီကုသိုလ်တရားတွေကိုဘာလို့ရမလဲတည်တံ့အောင်ကျူစားပေးရနော်ဒါကြောင့်ဥပ္ပန္နနာကုသရဏံဓမ္မနံဖြစ်ပေါ်ပြီးကုန်သောအကုသိုလ်တရားတို့ဤသီလရာတည်တံ့ခြင်းဟာအတ္တမောတယမမေ့ပြောင်းခြင်းဟာမမေ့ပြောင်းအောင်ကျူစားပါဘာဖြစ်လို့မတည်တံ့တတ်လို့မေ့ပြောင်းတတ်လို့ဘုရားရှင်ကတိုက်တွန်းနေရနော်သီလရာတည်တံ့ခြင်းကအတ္တမောတယမမေ့ပြောင်းခြင်းဟာ
ဘင်းရောဘဝရာတိုင်းတဲ့အလွန်လွန်စွာတို့ဘွား၍နာကျင်ဟာကုသိုလ်တရားတို့တဲ့တို့ဘွားတဲ့ဘွားများတဲ့များအောင်သူစားပါဝေပုံလာရာပြန်ပြောခြင်းဟာဘာဝနာရဘာဝနာဤပါရိပုရိယပြည့်စုံလုံလောက်ခြင်းဟာသဏ္ဍန်သဏ္ဍာဂောဇနိတိဖြစ်စေဤဝါယမတိအထောဤဝိရိယလုံလောက်ဝိရိယကိုအာရဘတိဖြစ်စေဤစိတ်တန်စိတ်ကိုပက္ခနာတိချင်းရောက်၍ထာဤဗဒဟတိလုံလာကြောကိုအထောက်၍နေပေ၏ဘိက္ခဝေစိတ်တန်ရတို့အယံဤကဲ့သို့အထောက်ခြင်းမျိုးကိုသမ္မာဝါယာမောသမ္မာဝါယာမမဖြင့်ဟူ၍ဥစ္စတိခေါ်ထုတ်အပ်ပေ၏ဘာကုသမ္မာဝါယာမခေါ်တဲ့ဆိုတော့ကိုပြောချင်တာဒီကလုံးရဲ့အတိတ်တွေကိုသိရကြတဲ့အရှင်ဘိနော်မဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားအထောက်ခြင်းဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုပင်နေအောင်ကြိုးစားအထောက်ခြင်းမဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်ပေါ်လာအောင်ကြိုးစားအထောက်ခြင်းဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေကိုတည်တတ်အောင်မမေ့ပြောင်းအောင်ခိုင်ခံအောင်တိုင်းတဲ့အလွန်တိုးပေါ်အောင်ကြိုးစားအထောက်ခြင်းစနစ်ပေးထားတယ်မကောင်းဘူးလားသိကောင်းတယ်ဒီမဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုပင်နေအောင်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာအောင်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေတို့ပေါ်အောင်ဘယ်ပုံဘယ်ပန်ဗဏိဏအဆင်ကျိုးပန်းရမလဲကျိုးပန်းရမယ်ကျင့်စဉ်တွေကိုဘုရားရှင်ကမဂ္ဂင်၈ပါးအနေနဲ့ခိဒါထပြထားပါတယ်ခိဒါထလိုက်တဲ့အပိုင်းမှာနံပါတ်၄အနေနဲ့လုပ်ငန်းခွင်ဘက်ကလက်ပြီးပြောလိုက်တော့သမ္မာတတိကိုအခြေခံနော်လမ္မာတတိတတိယတိယအာယုံဖြစ်တဲ့ကာယဝေဒနာစိတ်ဓမ္မဒီကိုပထမသိအောင်ကြိုးစားရတယ်။တတိပဋ္ဌာန်၄ပါးကိုပွားရတယ်ဆိုကြပါလို့လူတွေပြောနော်။တတိပဋ္ဌာန်၄ပါးကိုပွားလိုက်မယ်ဆိုလို့ရှိရင်တော့ပြည့်ပြည့်စုံစုံသာပွားမြတ်အထုပ်ပါမဖြစ်ပေါ်သေးတဲ့အကုသိုလ်တရားဒီလည်းမဖြစ်ပေါ်လာတော့ဘူး။ဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားဒီကိုလည်းပင်နိုင်မယ်။မဖြစ်ပေါ်သေးတဲ့ကုသိုလ်တရားဒီကိုလည်းကုသိုလ်တရားဒီလည်းဖြစ်ပေါ်လာလိမ့်မယ်။ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားဒီလည်းတိုင်းတဲ့အလွန်ဘာဝနာညာပြည့်စုံသည့်တိုင်အောင်အရဟတမေစိတ်ဒီတိုင်အောင်ပြည့်စုံလာလိမ့်မယ်လို့ဒီလိုဆိုလိုပါတယ်နော်။အဲဒီလိုကြိုးပမ်းတဲ့အပိုင်းမှာမလုပ်ရမလဲ။အင်္ဂါ၄ပါးဆံရံထားတဲ့ဝိညာဉ်ရှိရမယ်ခဏခဏပြောနေ။ဘာအင်္ဂါ၄ပါးလဲ။အယိုကျွင်းစီအရေးကျွင်းစီအကြောကျွင်းစီအတ္တအတ္တိခန်းချောက်ခန်းချောက်ပါသည်ယောက်ျားတို့ရဲလုံးလာဝရိယပြန်ရနိုင်တဲ့အရာမှန်ခဲ့နောက်တော့ငါဘရမမဆုံးဘူးလို့ဒီလိုအင်္ဂါလေးပါးခြံရံထားတဲ့လုံးလာဝရိယနဲ့ကျိုးပန်းရအောင်နော်ဒီကကြီးရေကူးဒီကစီချက်မှာအကျိုးပဲကျန်တဲ့လူဘယ်နှယောက်ရှိလဲဟမ်တယောက်မှမရှိပါဘူးအကျိုးပဲကျန်တဲ့လူဘယ်နှယောက်ရှိလဲမရှိပါဘူးကျုံးမဲ့ကျုံးမဲ့နဲ့ဒီလိုကြပတ်ဖြစ်လို့အညာဖြစ်လို့ကြံမဲ့ဖြစ်လာပြီဟုတ်တယ်ဟုတ်လားဘုရားရှင်ရဲ့အလိုဆန္ဒတတ်တယ်နဲ့ကဲညီပါမလားမကညူဆန္ဒတက်တင်းတင်းထန်ထန်ထားရနော်အဲဒီသဘောတရားကိုသမ္မာဝါယမခေါ်တယ်ဆိုပြီးတော့အထက်ကရာကတော့ရှင်းပြီအဲပါဠိတော်ကတော့ရှင်းထားပြီနော်အထက်ကရာရဲ့ရှင်းလင်းချက်ကလေးကိုနည်းနည်းလေးဆက်ကြည့်ကြအောင်သမ္မာဝါယမနိတိသောသမ္မာဗဒ္ဒနာဝိပင်ကြီးအနုဘဒ္ဒဝန္ဒနာဝတိလအာဝိဝိတ္တိသမ္မာပဒံဝိဝေဆိုပြီးတော့တိတဝိဝင်းပါဠိတော်ဒီမှာဘုရားကဟောထားမှာအဲ့ဒီမှာတော့အကျဉ်းလာလိမ့်မယ်အခုတော့အကျဉ်းလေးနည်းနည်းပြောနော်အယံဘာနာပုပ္ပဘာဂိနာနာစိတ္တေလဘတိအိမင်းနေဝဟိစိတ္တနာအနုဘာနာနာပပကနာအကုသနာဓမ္မနာအနုဘာဒာယဝါယမံကရောတိအိညေနာဥပ္ပန္နနာဘာနာယအိညေနေဝါသအနုဘာနာနာကုသလနာဓမ္မနာဥပ္ပဒါယအိညေနာဥပ္ပန္နနာထိတိယရှင်းပိုင်းကိုလှန့်ကြည့်လိုက်မယ်ဆိုလို့ရှိရင်မဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားအထောက်နေတဲ့လုံလဝိရကတခုစိတ်တက်ခဏတခုပဲရှင်းပေါ်ပြီးတဲ့အကုသိုလ်တရားတွေကိုပင်နေအောင်ကြိုးပမ်းနေတဲ့လုံလဝိရကတခုမဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်ပေါ်လာအောင်ကြိုးစားအထောက်ခြင်းလုံလဝိရကတခုရှင်းပေါ်ပြီးတဲ့ကုသိုလ်တရားတွေလုံးဝအောင်ကြိုးစားအထောက်ခြင်းဆိုတဲ့လုံလဝိရကတခုလုံလဝိရအဖြစ်မတူဘူးသိတဲ့ခဏချင်းမတူဘူးလို့ဆိုလိုပါတယ်နော်မေကခဏေပါဏဧကသိတိယောဝလဘတိဧကမေဝဟိမေကသံယုဒဝရိယံသတုကိစ္စသဒ္ဒနာတိနသတ္တရိနာမနိလဘတိအရိယမေခနဲ့ရောက်ပြီဆိုရင်တော့ဧကသိတိယောဝလဘတိသိတဲ့ခဏတခုအတွက်မှပဲရတယ်ဘာဖြစ်လို့လဲအရိယမေတရားတို့မြည်သည်တစ်ချိန်ပဲပြောဓမ္မတရှိတယ်ဒါကခဏခဏပြောနော်အဲ့ဒီတဲ့ချင်းဒီရောဓမ္မတာရှိတဲ့အရိယာမဲ့နဲ့ရှင်တွဲပြီးတော့ဒီ
မမဝါယမမဲ့ကတမျိုးပဲဖြစ်ဘာဖြစ်လို့လဲစိတ္တခဏတစ်ခုအတွင်းမှာစိတ္တသိနှမျိုးပြန်လို့ဖြစ်ရဓမ္မတာမရှိဘူးစိတ်နှမျိုးပြန်လို့ဖြစ်ရဓမ္မတာမရှိဘူးသတ်ပြောရင်အတိစိတ်2မျိုးဖြစ်ရောဓမ္မတာမရှိဘူးဖတ်တာ2မျိုးဝေဒနာ2မျိုးသိညာ2မျိုးစေတနာ2မျိုးဆက်ပြီး2မျိုးစီဖြစ်ရောဓမ္မတာမရှိဘူးမမဝါယမအမိညာနေတဲ့ဝရိယလည်း2မျိုးပဲဖြစ်ဒါကြောင့်အရိယမဲ့အခိုက်မှာဆိုရင်တော့ဝရိယ2မျိုးပဲရှိတယ်လို့ဆိုဒီ2မျိုးတည်းသောဝရိယကအရိယမဲ့နေရှင်တွက်ပြီးဖြစ်ပေါ်လာတဲ့အချင်းခံမှာဆောင်ရွက်ရမယ်ကိစ္စ၄ခုကိုဒီပြိုင်တဲ့ထဲဆောင်ရွက်သွားတယ်မဖြစ်ပေါ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်ကြိုးစားမှုကိစ္စလေကိစ္စတည်းတည်းအဖြစ်အကြည့်ခံမဖြစ်လို့လေအရိယာမေတ္တရားကမဖြစ်ပေါ်သေးတဲ့ဒီအကုသိုလ်တရားတွေကိုတနည်းအားဖြင့်အနုတ္တိယဓာတ်ကိုပယ်လိုက်နောက်ကမဖြစ်အောင်အနုတ္တိယဓာတ်ကိုပယ်ထားတဲ့အတွက်နောက်ကပြန်ပြီးဖြစ်ခွင့်မရှိတော့ဘူးသိစိတ်တစ်စိတ်မှာအဇောဓအရှိတ္တတိခန်းချောက်တော့အောင်မိချုပ်ဖြင့်လက်ခဲ့တော့ဒုသစ္စေတိနောက်ထပ်တံဖန်အလန်းသူသစ္စေဒီပင်ကိုဖြစ်စီနေတဲ့အစွမ်းအားဖြင့်ဂုံပတ်ဂုံသွားတဲ့အတွက်အနုတ္တိယဓာတ်ကိုအရိယာမေတ္တရားကပယ်လိုက်တဲ့အတွက်သို့ပုဂ္ဂိုလ်တန်တမမဖြစ်ပေါ်သေးတဲ့အကုသိုလ်တရားဒီလည်းနောက်ထပ်ဖြစ်ခွင့်မရှိတော့ဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားဒီလည်းနောက်ထပ်တစ်ခွင့်ထပ်ပြီးတော့မဖြစ်တော့ဘူးနော်မဖြစ်ပေါ်သေးတဲ့မကုသိုလ်တရားလည်းဖြစ်လာတယ်ဖြစ်မှာပြီးတဲ့ဒီမဂ္ဂုတုသုံးဟုတ်မဂ္ဂုတုရဲ့စွတ်အင်းနေခလည်းတည်တတ်သွားကိစ္စလေးခုကိုဒီပြိုင်နဲ့ဒီဆောင်ရွက်သွားတယ်နော်မဂ္ဂုတုတစ်ချိန်ပေါ်ပြီးတဲ့ဒီမဂ္ဂုတုရဲ့စွတ်အာရီကနောက်ထပ်ပြောက်ပြသွားတယ်ဆိုတာမရှိတော့တည်တတ်သွားနော်ဒါကြောင့်ကိစ္စလေးတဲ့ဒီပြိုင်နဲ့ထဲဆောင်ရွက်သွားတယ်ဒါကသမ္မဝါယမမဲ့ခင်နောက်မဂ္ဂင်တစ်ခုကတော့ဗာမဂ္ဂင်လည်းလို့ပြီးတော့သမ္မာတတိမဂ္ဂင်နော်ဒီတော့ဒီသမ္မာဝါယမမဂ္ဂင်ကကျိုးမနဲ့အပိုင်းပါတတိပဋ္ဌာန်လေးပါးကိုဥတည်ပြီးခொနကပြောခဲ့ဒီမဲ့လို့ကာနုပဒနာတတိပဋ္ဌာန်ဘိုင်းမှာဖျားရှင်ဒီသမာဓိဘိုင်းကိုလည်းဆက်လက်ပြီးဟောထားပါနော်ဒါကြောင့်သမထဘိုင်းဝိပဿနာဘိုင်းနှစ်ဘိုင်းလုံးမှာသမထအာယုဝိပဿနာအာယုတို့နဲ့မိမိဆက်ထားတဲ့ဘာဝနာစိတ်ကိုဉာဏ်ဝတ်စွာကပ်ပြီးဒီနေအောင်ကျိုးစံအပ်ထုတ်တဲ့လုံလဝရိယကိုအထူးသဖြင့်မမဝါယမမဲ့ခင်လို့ပြောလို့ရင်ဖြစ်တယ်ဒါလောကီပဲမဉ္ဇဉ်ပိုင်းကြတော့အတ္တင်္ဂတနာအနိစ္စနိဗ္ဗာန်ကိုလှအာယုန်ယူနေတော့အတ္တင်္ဂတနာအနိစ္စနိဗ္ဗာန်အာယုန်ပေါ်၌ဘာဝနာစိတ်ဉာဏ်ဝတ်စွာကပ်ပြီးဒီနေအောင်ကျိုးပန်းနေတဲ့လုံလဝရိယကိုမမဝါယမမဲ့ခင်လို့ခေါ်ဆိုလို့ရတယ်နော်ကဲမမတတိပထမသဗ္ဗခဝေသမာတတိဣဒဗိခွေဘိက္ခုကာယိကာယ ानु ပတိဝိဟရတိအာတာပိသမ္ပဇာနောတတိမဝိညယလောကိအဘိဇ္ဇာဒေါမရတံဝေဒနာတုဝေဒနာ ानु ပတိဝိဟရတိအာတာပိသမ္ပဇာနောတတိမဝိညယလောကိအဘိဇ္ဇာဒေါမနတံစိတ္တိစိတ္တ ानु ပတိဝိဟရတိအာတာပိသမ္ပဇာနောတတိမဝိညယလောကိအဘိဇ္ဇာဒေါမနတံဓမ္မိတုဓမ္မ ानु ပတိဝိဟရတိအတ္တပိသမ္ပဇာနောတတိမဝိနည်းယလောကိအဘိဇ္ဇာဒေါမနတံအယံဥစ္စတိဘိက္ခဝေသမ္မာတတိအမတန်ကျက်ဒီမင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့သက္ကလုံးကြီးတွေဖြစ်ပါတယ်နော်။ဩယရဏတုဓမ္မဘုရားဟောထားတဲ့ပိလုံးကျုံပွင့်နေတဲ့ခေဖြားဆိုကြည့်တဲ့တော့အိုကြီးတွေကနော်ဒီမဟာသတိပ္ပရဏအတုတ်တန်ဆိုတဲ့သစ္ပင်ကြီးဒီပင်ဟာလဲပင်လုံးကျွပွင့်နေတဲ့ခေဖျားဆိုရှိတယ်သစ္ပင်ကြီးဒီပင်ပဲဖြစ်ပါတယ်နော်ထိုသစ္ပင်ကြီးမှာအနဲ့ရဒံဆိုတဲ့ပန်းကြီးကစုံလင်းစွာပွင့်လန်းပြီးနေတယ်သကလုံးလေးတွေကိုနားထောင်လိုက်ရရင်လဲသိချင်းမှာအမတန်ကြီးလင်းအေးပြသွားတယ်ဒီသကလုံးလေးတွေကထွက်ပေါ်လာတဲ့အနဲ့ဒီပင်သဘောတရားတွေကိုလမ်းမြောက်ပြီးကြည့်လိုက်တော့လဲနိဗ္ဗာန်ကိုအလုံးတားဆူထားတာဒီချင်းကြောင့်သိပြီးတော့အနဲ့အဓိပ္ပာယ်ကပြေဆုံးနေတယ်ညီမကိုကြည့်ဘုရားရှင်ကသမ္မာတတိဆိုတဲ့အကြောင်းကိုခေါ်လိုက်နော်ဘိက္ခဝေစိတ္တယံတို့သမ္မာတတိသမ္မာတတိဟူသည်ကတ္တမသအဘယ်နီဘာကောသမ္မာတတိခေါ်တယ်ဘိက္ခဝေစိတ္တယံတို့ဤတဤသဒ္ဒနာတော်နဲ့ဘိက္ခုယောဂီဟန်ဒီလောကီဥပါဒဏ်ရဲ့ခန္ဓာငါးပါးတည်းဟူသောလောက၌ဝါယုံလောက၌အဘိဓါဒေါမနတံလောလတမေတိအဘိဓါတိယစေမသံသာခြင်းဒေါမနတတရားနှစ်ပါးကိုဝိနည်းယပဲဖြောက်၍အာဒပိကိလေသာတို့ကိုပူပန်စေတ္တလောင်ကျွမ်းစေတ္တသောသမ္မပဒံလုံလဝရိယရှိပြီဖြစ်၍
နမ္ပဇနောသင်္ကျင်တတ်သောတမဇဉ်ဉာဏ်နှင့်ပြည့်စုံသည်ဖြစ်၍တတိမာသိဉ္စီတတ်သောတတိနှင့်ပြည့်စုံသည်ဖြစ်၍ကာယေကာယ၌ကာယ ानु ပတိကာယဟုအဖမ်းမအထက်တပြုလျက်ရှိသည်ဖြစ်၍ဝိဟရတိနိလေ၏တတိပဋ္ဌာန်တရားဒေသနာတော်ကိုပွားများမယ်အထုတ်မယ်ပုဂ္ဂိုလ်ရဲ့တန်တမှာပြည့်စုံရမယ်အင်္ဂါယပယ်ရမယ်အင်္ဂါယဒီကိုဆက်ရှင်းတယ်ညွှန်ကြားပြုလို့မှဒီတတိပဋ္ဌာန်ပြည့်စုံကိုကျင့်ကြံကြောက်ကိုပွားများအထုတ်ဖို့ရည်ညံပေးတယ်နော်တတိပဋ္ဌာန်တရားပွားများရမယ်ပုဂ္ဂိုလ်ဒီလောကဒဏိအဖြစ်ဥပါဒါနဲ့ခန္ဓာ၅ပါးဆိုတဲ့ဒီလောကမှာဒွေတတတ်မဲ့ရှင်ဆိုတဲ့အဘိဓါတရားနဲ့ဒီဥပါဒါနဲ့ခန္ဓာ၅ပါးတည်ဆိုသောလောကကိုအကြောင်းခံပြီးဖြစ်ပေါ်နေတဲ့စိတ်မချမ်းသာမှုဒေါမနတာတရား၂ပါးကိုတော့ပယ်ရှားထားပါတရားအထုတ်ပြီးဆိုရင်ဒွေတတ်မှုတွေကတခုကြီးနဲ့စိတ်မချမ်းသာမှုတွေတခုကြီးဖြစ်ထိုင်ပြီးတရားအထုတ်ကြည့်ပါလားအဲ့ဒီတထိုင်အတွင်းမှာလိုလတောင့်တတဲ့သမာဓိလည်းဖြစ်မလားမဖြစ်ဘူးသမာဓိမဖြစ်တဲ့အတွက်မိမိလိုလတောင့်တနေတဲ့ဝိပဿနာဉာဏ်ဤလည်းဖြစ်အောင်မလားမဖြစ်တော့ဘူးဒါကြောင့်တတိပဋ္ဌာန်ခြင်းတွေကိုကျင့်မဲ့ပုဂ္ဂိုလ်မှာကျောင်းဝမဲ့အင်္ဂါ၂ရပ်ကိုဘုရားရှင်ကသတ်မှတ်ပေးတယ်အဘိဓါဒေါမနတတရား၂ပါးကိုပယ်ရှားထားပါတချို့တချို့ဉာဏ်မအဘိဓါဆိုတာကသူတော်ဘာပြည်ကိုမတရားလိုခြင်းနဲ့စိတ်ထားလေးကိုသာအဘိဓါလို့ခေါ်တော်လဲဒီဉာဏ်မကတော့လောကလိုခေါ်ဆိုအပ်တဲ့သက်ရှိတော့မယ်ကာမဝဋ်ထုအဆုစုအပေါ်၌တွေ့တတ်မဲ့နေတဲ့ကျင့်စုကြံစီစိတ်ကူးမှုတရားလေးကိုအဘိဓါလို့ခေါ်ပါတယ်ဒီမထမ်းတမ်းမှုသဘောတရားကိုတော့ဒေါမနတလို့ခေါ်တယ်သောအဘိဓါဒေါမနတတရား၂ပါးကိုပယ်ရှားပြီးမှဒီတိပ္ပံရှင်းလင်းကိုကျင့်ဖို့ဖျားရှင်းကအရှင်းသာနော်ဒါကပယ်ရမယ်အင်္ဂါယပြည့်စုံရမယ်အင်္ဂါယက၃ချက်အာတာပိသံဘသနောတတိမာအာတာပိကိလေသာတို့ကိုလောင်ကျွမ်းစေတပူပန်စေတလောင်ကျွမ်းစေတသောသမ္မပဒံလုံးလဝရိယရှိသည်ဖြစ်ပြီခုနကသမ္မပဒံဝရိယ၄ခုဆင်ရထားရအဲ့ဒီဝရိယသည်ဘယ်လိုဝရိယသွန့်အင်မျိုးရှိရမလဲလို့မေးတော့ကိလေသာတွေကိုလုံကျွန်းတော့အောင်ကျွတ်မြတ်ပြစ်နိုင်တဲ့သွန့်အင်ရှိတဲ့ဝရိယမျိုးဖြစ်ပါစေ။ကိလေသာအပူမီးတွေရဲ့အလောင်းမြိုက်ကိုခိုင်နေခံနေရတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမလား။မဟုတ်ဘူး။ကိလေသာအပူဓာတ်တွေကိုတစ်ဖန်ပြန်ပြီးတော့လုံကျွန်းတော့အောင်ကျွတ်မြတ်နိုင်တဲ့သွန့်အားရှိတဲ့လုံလောက်ဝရိယအပြည့်အထည်ရှိရမယ်။စိတ်ကိုလျှော့မချရအောင်။သိဒ္ဓံပက္ခဏတိသိကိုရှင်းညောက်ထားရနော်အောက်ကိုရှင်းကြမလို့အောင်သိကိုအမြဲတမ်းရှင်းညောက်ထားပါနော်အဲ့ဒီကိလေသာတွေကိုပူပန်စေတတ်လောင်ကျွမ်းစေတတ်တဲ့သမ္မပဒံလုံးလဝရိယရှိရမယ်ဒါနံပါတ်1အင်္ဂါယနံပါတ်1အင်္ဂါယကတော့သမ္မာသနောသင်ခြင်းတတ်တော့ဓမ္မစဉ္ညာရှိသည်ဖြစ်ပြီယုတ်ကိုရှင်းယုတ်ရက်တွေကိုခွဲခြားသိစေပြီးသိတတ်တဲ့ဓမ္မစဉ္ညာရှိဖို့လိုတယ်ဝေဒနာကိုရှုရင်ဝေဒနာကိုခွဲခြားသိကြပြီးသိတတ်တဲ့သမ္မသဉ္ဇဉ်ရှိဖို့လိုတယ်။စိတ်ကိုရှုရင်စိတ်ကိုခွဲခြားသိကြပြီးသိတတ်တဲ့သမ္မသဉ္ဇဉ်ရှိဖို့လိုတယ်။ဓမ္မသဘောတွေကိုရှုရင်ဓမ္မသဘောတွေကိုခွဲခြားသိကြပြီးသိတတ်တဲ့သမ္မသဉ္ဇဉ်ရှိဖို့လိုတယ်။ယုတ်ကိုရှုတဲ့ယုတ်ကိုမသိဘူး။ဝေဒနာစိတ်ဓမ္မကိုရှုတဲ့ဝေဒနာစိတ်ဓမ္မကိုမသိဘူး။သို့ပုဂ္ဂိုလ်ဒီတတိပ္ပံဉာဏ်ကိုကျင့်တယ်လို့ခေါ်နိုင်မလား။မခေါ်နိုင်ဘူး။ဒါတော့ကာယ ानु ပါဒနာတိပ္ပဏဘိမှာဘုရားရှင်ကသမထဘိအာနာပါနတို့လိုပฏิကူလမနတိကာရတို့လိုသတိအဖြင့်ပြောရင်လဲနဝတိပါတိကပပ္ပါတို့လိုသမထဘိရှင်းပြလေကိုလည်းထည့်ပြီးဟောထားပါတယ်။အတုပဘောမနပဘုံလေးထည့်ဟောထားတယ်နော်။အာနာပါနရှင်းပြလေးထည့်ဟောထားတယ်။ပฏิကူလမနတိကာရလမ်းကနေပရမဇန်သမာဓိဆိုင်အောင်သမာဓိထူထောင်ဘုံလေးကိုထည့်ပြီးဟောထားပါတယ်။အဲ့ဒီသမာဓိဘိုင်းကိုလည်းကာယအမည်နဲ့ဖျက်ခြင်းကိုခေါ်ထားတော့သူကာယလို့ခေါ်ဆိုအပ်တဲ့သမထအာယုန်နမိတ်အပေါ်၌လည်းဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးတည်သွားအောင်ကြိုးပမ်းရမှာဖြစ်တယ်။အဲ့ဒီလိုကြိုးပမ်းတဲ့အပိုင်းမှာဒီသမထနမိတ်ကိုသမထနမိတ်အာယုန်ပေါ်၌ဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးတည်အောင်ကြိုးပမ်းနေတဲ့လုံလဝရိယကိုအာတာပြီလို့ခေါ်တယ်။ဆရာဆရာသမထနမိတ်ကိုထိုးထွင်းသိနေတဲ့သဘောကမံပဇာနာနော်တတိမာတတိမာသိသိဓာတ်တော်တတိဖြင့်ပြည့်စုံသည်ဖြစ်၍တတိနဲ့လည်းပြည့်စုံသမထဘိုင်းမှာသမထနမိတ်ကိုသိသိတတ်တဲ့တတိရှိရ
အာနာပါနရှင်အာနာပါနပဂတိအာနာပါနဝင်ရွက်လေးသိတတ်ရမယ်ပဂတိဝင်ရွက်လေးကိုသိအောင်ကြိုးပမ်းရပဂတိဝင်ရွက်လေးကိုသိရတတိသမ္ပဇဉ်ဝရိယသုံးခုရှိရအဲဒီကနေတဆင့်တက်လိုက်လို့အာနာပါနနမိတ်တွေပေါ်လာလို့ဩကနမိတ်ပရိဘာကနမိတ်စတဲ့နမိတ်တွေပေါ်လာရင်အာနာပါနဩကနမိတ်ပရိဘာကနမိတ်တွေကိုထိုးထွင်းသိအောင်ကြိုးပမ်းနေတာကအာတပိသောနမိတ်တွေကိုကိုယ်ပဲပြောင်းပြားသိနေတာကသမ္ပဇာနာသောနမိတ်တွေကိုသိသိတတ်တဲ့သဘောမမိပြောက်တဲ့သဘောကသတိဒီအင်္ဂါ၃ချက်နဲ့စုံကြီးစွာဖြင့်သတိပဋ္ဌာန်ဖြစ်စဉ်ကိုပွားရအဲဒီကနေ့ရှင်းတစ်ဆင့်တက်လိုက်တော့ယုတ်တဲ့သိသိတတ်ပြီးနန္ဒီသိသိတတ်ပြီးအကြောင်းတရားအကျိုးတရားဒီသိသိတတ်ပြီးအကြောင်းတရားနေတဲ့ကွာဒီယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတာတင်္ဂါရှုပွားတတ်ပြီးဆိုရင်တော့သောသင်္ကာရနမိတ်အာယုန်ဒီကိုသောမောသောသင်္ကာရနမိတ်အာယုန်တို့၏အနိစ္စဒုက္ခအနတ္တအခင်အကိုနောက်ဆုံးအခင်ကိုကြော်ပြောလိုက်နော်သင်္ကာရနမိတ်အာယုန်တို့၏အနိစ္စဒုက္ခအနတ္တအခင်အကိုထိုးထွင်းသိအောင်ကြိုးပမ်းနေတာကအာတပိသောသင်္ကာရတရားတွေအနိစ္စဒုက္ခအနတ္တအခင်အကိုခွဲခြားသိပြပြီးသိနေတဲ့သင်မြင်တတ်တဲ့ဉာဏ်ကသံပစင်သောသင်္ကာရတရားတို့၏အနိစ္စဒုက္ခအနတ္တအခင်အကိုသိသိနေတတ်တဲ့သဘောလေးကတတိဒီအင်္ဂါ၃ချက်အစုံကြီးတော့ဒါနောက်ဆုံးအခင်ရုပ်သိသိတဲ့အဆင့်ကြရင်တော့နည်းနည်းလျှော့ပြီးပြန်ပြောရင်ပေါ့နော်ယုတ်တရားအံကိုထိုးထွင်းသိအောင်ကြိုးပမ်းနေတဲ့သဘောကအာတပိယုတ်တရားတွေကိုပရမတ်တို့ဉာဏ်မြင်ဆိုင်အောင်ပိုင်းခြားသိနေတဲ့သဘောကသံပစင်ယုတ်တရားအံကိုသိသိတတ်တဲ့သဘောမမိပြောက်တဲ့သဘောကသတိအာတပိသမ္ပဇာနာသတိနန္ဒီယပိုင်းနဲ့သူနည်း၎င်းအကြောင်းတရားအကျိုးတရားပိုင်းနဲ့သူနည်း၎င်းသဘောပေါက်ပြီနော်အဲ့ဒီပြည့်စုံရမယ့်အင်္ဂါရက်က3ချက်ပယ်ရှားထားရမယ့်အင်္ဂါရက်က2ချက်အဲ့ဒီအင်္ဂါရက်တွေနဲ့ပြည့်စုံပြီးတော့မှဘုရားရှင်ကဘာလုပ်ရမလဲကာယ ानु ပတ္တနာတိပဒံကိုပြည့်ကြံချက်ကိုပွားများအထုပ်ပါလို့ဒီလိုတိုက်တွန်းထားပြီးတော့ဒီတိုက်တွန်းချက်ကလေးတွေကိုကောက်ချက်ချက်ပြီးလိုက်ရပေါ့နော်လုပ်ငန်းခွင်တစ်ခုလုပ်တဲ့အခါမှာဘုရားရှင်ကကမုရှုလို့နဲ့လုတ်ချင်လို့ပြောမလို့ကမထမ်းကြောင့်လည်းဝင်ပြီးအလုတ်ခိုင်းတာမျိုးဟုတ်သလားမဟုတ်ပါဘူးသူ့အခင်လေးနဲ့သူတနည်းတည်းကြခိုင်းတယ်ပြင့်စင်နေတာဖြစ်ပါတယ်နော်ဒါကြောင့်ဘိက္ခဝေစေတ္တယံတို့ဣဒ္ဓဤသာသနာတော်မြတ်အတွင်း၌ဘိက္ခုယောဂီယဟန်သည်လောကေဥပါဒဏ်၏ခန္ဓာငါးပါးဤဟုသောလောက၌အဘိဓါတော်မနတံလောလတ္တမေဖြင့်အဘိဓါတရားသိမချမ်းသာခြင်းဒေါမနတတရားကိုဝိနည်းရပယ်ထုတ်၍အတ္တမိကိလေသာတို့ကိုပူပန်စေတလုံးကျွမ်းစေတသောသမ္မဗဒ္ဒံလုံးလောက်ဝိရိယရှိသည်ဖြစ်၍မံပဇဏောဆင်းခြင်းတတ်သောသမ္ပဇဉ်ဉဏ်ရှိသည်ဖြစ်၍တတိမသိသိတတ်သောတတိနှင့်ပြည့်စုံသည်ဖြစ်၍ကာယေကာယ၌ဘာကာယလဲရူပကာယနာမကာယဒါကဝိပဿနာပဲသမထပိုင်းမှာဆိုရင်သမထနမိတ်အာယုံကိုလည်းကာယလို့ခေါ်ပါတယ်နော်အာနာပါနကာယပေါ့နော်ကာယေကာယနဲ့ကာယ ानु ပတိကာယဟုအဖမ်းမအထက်တာအကျိုးလေးရှိသည်ဖြစ်ပေဝိဟေရတေနေလေဤတစ်ချက်ဘိက္ခဝေစေတယတို့ဣဒ္ဓဤသာသနာတော်နဲ့ဘိက္ခုယောဂီဟန်ဒီလောကေဝေရဏတိဟုသောလောက၌ဝါဥပါဒနဲ့ခန္ဓာငါးပါးတိဟုသောလောက၌အဘိဇ္ဇဒေါမနတံလောလတမေခြင်းအဘိဇ္ဇတရားစိမချမ်းသာခြင်းဒေါမနတတရားကိုဝိနည်းရပယ်ဖြောင်း၍အတ္တပိမိလိသာတို့ကိုပူပန်စေတ္တလောကစေတ္တသောသမ္မဗဒ္ဒံလုံးလဝရိယရှိသည်ဖြစ်၍မံပါဇဏောဆင်းခြင်းတတ်သောသမ္ပဇဉ်ဉာဏ်ရှိသည်ဖြစ်၍တတိမာသိသိတတ်သောတတိရှိသည်ဖြစ်၍ဝေဒနာတုဝေဒနာတို့၌ဝေဒနာ नु ပါတိဝေဒနာဟုအဖမထတာရှိလေရှိသည်ဖြစ်ဘဝိဟရတိအနိလေဤဝေဒနာ नु ပါဒနာတတိကပုံစံလူပဲဟောတာနော်ဝေဒနာ नु ပါဒနာတတိပြန်ပွားတော်မယ်ပုဂ္ဂိုလ်ဒီနံပါတ်1ဘာလို့ရမလဲအဘိဇ္ဇာဒေါမနတအပေသဘယ်ရမယ်အင်္ဂါ2ချက်ပြည့်စုံရမယ်အင်္ဂါရက်ကအာတပိကိလေသာတွေကိုပူပန်စေတတ်လောင်ကျွမ်းစေတတ်သောသမ္မဗဒ္ဒလုံးလဝိရိယနဲ့ပြည့်စုံရမယ်သမ္ပဇာနအထုသဖြင့်ဒီဝေဒနာပိုင်းမှာဝေဒနာကိုခွဲခြားသိပြပြီးသိရမိတဲ့သံသင်္ချာရှိရဘယ်လိုသိတာကိုခွဲခြားသိပြသိတယ်လို့မိတော့ဝေဒနာရဲ့ပညာဝုထုယုတ်ဒီကိုသိရမယ်ဝေဒနာနဲ့ရှင်မဲ့စိတ်စကလေးဒီကိုသိတဲ့ခဏတခုအတွင်းမှာပြန်ယူဖြစ်ပေါ်သွားတာကိုသိရတယ်ဒုဝေဒနာရဲ့
အကြောင်းတရားတွေကိုနန္ဒမသင်္ခါရတရားတွေရဲ့အကြောင်းတရားတွေကိုဟောတိုင်းမှဆိုတာသိရမယ်အကြောင်းတရားနေတဲ့ကွာသောဝရဏတို့ရဲ့အနိစ္စချက်ဒုက္ခချက်အနတ္တအချက်တွေကိုဟောတိုင်းမှဆိုတာသိရမယ်အကြောင်းတရားနေတဲ့ကွာသောဝရဏဥဆောင်နေတဲ့ယုံနန္ဒမသင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တအချက်ကိုသိရမယ်အဲ့ဒီသိနည်းကိုသံသင်းခေါ်ပါတယ်နတိကတော့သူ့အစဉ်ကဘုနော်ဝေဒနာသင်းပြီးတဲ့အစဉ်ဝေ
အကြောင်းတရားအကျိုးတရားကိုသိသိတဲ့အဖြစ်အကြောင်းတရားအကျိုးတရားကိုသိသိတဲ့အဖြစ်အကြောင်းတရားနေလောက်ကဘုရားနဲ့အကြောင်းကျိုးသင်္ခါရတရားတွေအရိစ္ဆာဒုက္ခအနတ္တအရှင်အနေကိုလမ်းသိသိတဲ့အဖြစ်သူအရှင်တဲ့အဖြစ်သူရှင်ပြီးတဲ့အဖြစ်တတိကလည်းရင့်ပြီးတော့တက်သွားနော်ထားကြဝေဒနာနုပါဒနာတိဗံဘောမဲ့ပုဂ္ဂိုလ်တွေပြိဂိတွေရူပကမ္မထာနေယုတ်ကမ္မထာကိုသိပြီးသိပြီးပြီးဖြစ်ရမယ်ဆိုပြ
ဝိရဏနုပါဒနာကမ္မဋ္ဌာန်းကိုသိပြမယ်ယောဂီကျောကောင်းဒီဗာယနုပါဒနာသတိပဋ္ဌာန်ကိုတော့ဘောမြပြီးဖြစ်ဖို့လိုနေတယ်ဒါသွားဖို့ဒေသနာလမ်းကြောင်းအစဉ်လေးနော်ကဲနောက်တစ်ခုဒီစိတ္တနုပါဒိဝိဟရတိအာတာပိသမ္ပါဇာသောတတိမဝိနည်းလောကေပိစ္ဆာဒေါမနတံလောကေ ဒီလောကနှင့်ဝါဥပါဒနေခဏငါပါတိဟုသောလောကနှင့်ဤအဘိဇ္ဇတောမနတံလုလတ္တမေကျအဘိဇ္ဇတိယရှင်မစံသာခြင်းတောမနတတရားနှစ်ပါးကိုဝိနည်းယပဲ့ဖြုတ်၏အာတပိကိရိတတောကိုပူပန်းစေတတ်လုံကျွမ်းစေတတ်သောတမ္မပဒံလုံလဝရိယရှိသည်ဖြစ်၍မံပဇနောရှင်ဉ္ဇတတောတံပညာနှင့်တံပညာရှိသည်ဖြစ်၍ လတိမသိတ္တတောတတိနိပြေဆုံးသည်ဖြစ်၍စိတ်၏စိတ်၌စိတ္တနုပါတိစိတ်ဟုအဖမအထက်တ္တသူတ္တဖြစ်သည်ဖြစ်၍ဝိဟရတိနိလေ၏စိတ္တနုပါတနာတတိပဒံပေါင်းရမယ်ပုဂ္ဂိုလ်အပိုင်းမှာလဲအဘိဓါဓမ္မနာတရားနှစ်ပါးကိုပဲရှားပြီးဖြစ်ရမယ်အာတာပိခေါ်တဲ့လုံလဝရိယသံမဇင်းလို့ခေါ်ဆိုအပ်တဲ့ပိုင်းခြားသိတ္တတဲ့သံမဇင်းညာ မတိလို့ခေါ်ဆိုအပ်တဲ့သိဉ္ဇိတတဲ့တတိနဲ့ပြည့်စုံမယ်။ဘာကိုသိဉ္ဇိရမလဲ။ဘာတွေကိုပိုင်းခြားသိရမလဲမေးတော့နော်။သိဉ္ဇာနုပါဒနာတတိပဋ္ဌာန်ကိုပေါင်းများအထုံးတဲ့ပုဂ္ဂိုလ်ဟာလဲယုတ်ကမထံကာယနုပါဒနာတတိပဋ္ဌာန်ကိုပေါင်းများထားပြီးဖြစ်ဖို့လိုတယ်။ကာယနုပါဒနာတတိပဋ္ဌာန်ကိုပေါင်းများထားပြီးအချိန်ကကြမှာဒီသိဉ္ဇာနုပါဒနာတတိပဋ္ဌာန်ကိုလှမ်းပြီးရှိရတော့အသိ
ြန်သူဖြစ်ပေါ်သွားတဲ့အဖြစ်စတိနောက်ပြုတ်ပြည်ကိုဝိသီလို့ခေါ်တဲ့ဉာဏ်မှလမ်းကြောင်းအတိုင်းလိုက်ပြီးသူပါသွားရမှာဖြစ်ပါတယ်နော်။ဒါကြောင့်မိယာဝုထုရောကိုသိသိချင်းစိတ်ဥဆောင်နေတဲ့နန္ဒရာတွေကိုသိသိချင်းယုံနာနှစ်ပတ်ပြီးတော့ပြီ။အာယုံယုတ်ကြီးကတော့မိယာဝုထုနဲ့ရောက်ပြီးဘုရားသိပြီးရတယ်နော်။အာယုံယုတ်မိယာဝုထုရောနှစ်ပတ်ကိုသိသိချင်းစိတ်ဥဆောင်နေတဲ့နန္ဒရာတွေကိုသိသိချင်းအကြောင်းတရားတွေကိုသိခြင်းအကြောင်းတရားတွေကဒုရုဏ္ဏတွေအနိစ္စဒုက္ခအနတ္တအခြင်းအရာကိုသိခြင်းဆိုပြီးအချက်၃ခုရှိပါတယ်။အဲဒီ၃ခုလုံးမှာအာတပိကျိုးစားအပ်ထုတ်တဲ့ဒုလဝရိယရှိရမယ်။ဒီဥဇောင်းနေတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုပိုင်းခြားသိတတ်တဲ့ဓမ္မဉာဏ်။အကြောင်းတရားအကျိုးတရားတွေကိုပိုင်းခြားသိတတ်တဲ့ဓမ္မဉာဏ်။အကြောင်းတရားတွေကဒုရုဏ္ဏအကြောင်းတို့သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုပိုင်းခြားသိတတ်တဲ့ဓမ္မဉာဏ်နဲ့ပြီးဆိုရပါလတိကလည်းခဏကသိဥ္ဇောင်းနေတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုသိသိတဲ့အပိုင်းမှာသိသိတဲ့တတိယအကြောင်းတရားကျွန်းချက်တွေကိုသိသိတဲ့အပိုင်းမှာအကြောင်းချက်ကိုသိသိတတ်တဲ့တတိယနဲ့ပြည့်စုံရမယ်။အနိစ္စဒုက္ခအနတ္တအခြင်းအရာကိုလှမ်းပြီးရှုတဲ့အပိုင်းမှာတော့သို့ယုံနာအကြောင်းကျွန်းသင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုသိသိတတ်တဲ့တတိယနဲ့ပြည့်စုံရမယ်လို့ဆိုလိုပါတယ်နော်။နောက်တစ်ခုကတော့ဓမ္မနုပါဒနာသမေတုဓမ္မနုပါတိဝိဟရတိအာတာပိသမ္ပဇာနောတတိမဝိနည်းယလောကိအပိစ္ဆာဒေါမနတံလောကိဓမ္မလောက၌ဝါဥပါဒနဲ့ခန္ဓာ၅ပါးတိဟုသောလောက၌ဥပါဒနဲ့ခန္ဓာ၅ပါးတို့ပြောနေရတာကတော့ဗရဏာအပိကာယဝရဏစိတဓမ္မအယယောဝရဏစိတဓမ္မကိုဥတည်ဟောတော်လဲဗဒနာတိအပိဟောတာပါ။အာယတခုတည်းတက်တက်ရှိတာလည်းမဟုတ်ဘူး။ဝေဒနာတခုတည်းသိတခုတည်းဓမ္မသဘောတခုတည်းသိတာရှိနေတာမဟုတ်ဘူး။ဥဒေဇန္တာဖြစ်နော်။ဒါကြောင့်ဥပါဒနဲ့ခန္ဓာ၅ပါးဆိုပြီးတော့တဏှိဖြတ်ထားပြီးတော့အနေပေးနေရနော်။
لوبي دما لوغانه و اوبادانه كنا نغادي هو لوغاناي ابيزا دومنا تن لولا دميسي ابيزا ديا سيمشان تن دومنا تاديا نبا كو وينيا بي ثوبي ادابي كليتا دوكو بوبان سيدا لون جون سيدا تو تما بدان لولا وريا سيدي سيبي مانبازانو سينين داتو تمسينيان سيدي سيبي تدي ما تدي داتو تدي نين بيزو سيبي دامي دو دما دفو ديا دو نائي دما نوبا دي دما دفو ديا هو فما تدع سيدي سيدي سيبي وشار دي نيلي دما دفو ديا دي نائي دما دفو ديا دو فما تدع سيبي سيبين دما دفو ديا دارو ورنا نوبا نما هو داري ورنا سردي قال لوين جن جان نيدي دي سردي ناجي تلوغو دما دفو لو خوباري نو بين جارو بياني با نما اودي بي هو داري يوديا ورنا نوبا نما اودي بي هو داري ورنا ديا سيدا نوبا نما اودي بي هو داري ابي سي دما نوبا نما بين ما اودي بي هو داري سردي ناجي نيدي تلوغو أريديا كايا ورناسيدا دما ألونغو بونغيدو يوديا نانديا خانانغابا في أري خانانغابا أنا سنبادا دكا شبا سورة بونغا أنيدا أفي سنيد دلان أفي ويبا دنا شبا دكولا فياشي يدبا نوبا نابين ما ناو بنجر خوطا با تاجا أري أوبا دانا خانانغابا لو فسو أجا يدما دبو دياري أبو نا ธรรมานุปัฏฐานะตะนิปะฏิบัติภาวนากรรมฐานสิ้นแล้วเนี่ยก็คือตรอกองนี้อภิสัทธรรมนะตะเตียะ2บาผู้เปชัตตะวิเทียะเมกิริตาติก็ภูมิสิทธะลงจากสิทธะเนี่ยธรรมปะฏันลงละวริยะสิอ่ะแล้วลงละวริยะมีแล้วมีแล้วดิธรรมตะบอนี้ก็ทุ้นทวินติอ๋อบ่ธรรมตะบอดิก็ทุ้นทวินติอ๋อจุบังธรรมตะบอมีอย่างนี้ก็อุปาทานะขันธ์5บาผู้ทุ้นทวินติอ๋อจุบังธรรมอุปาทานะขันธ์5บาโดยอาจารย์ญาติผู้ทุ้นทวินติอ๋อจุบังอาจารย์ญาติเนี่ยก็ว่าโ
တွင်ဒီအောင်ကျိုးပါမှုအဲ့ဒီကျိုးမှမှုလုံးလာဝရိယကိုအတ္တမီလို့ခေါ်ပါနော်။မမခြင်းဆိုတာကတို့ဥပါဒဓမ္မတဘောအမိယနေကဥပါဒနဲ့ခန္ဓာငါးပါးတို့ကိုပရမတ်တို့ဉာဏ်အမြင်ဆိုင်အောင်ပိုင်းခြားသိနေတဲ့ဉာဏ်ကသံသရေအကြောင်းတရားနဲ့အကြောင်းတရားတွေတို့ဥပါဒနဲ့ခန္ဓာငါးပါးတို့အကြောင်းတရားကိုပိုင်းခြားသိနေတဲ့ဉာဏ်ကလည်းသံသရေအကြောင်းတရားနဲ့ကတို့ဥပါဒနဲ့ခန္ဓာငါးပါးတို့အိစ္ဆဒုက္ခအနတ္တအခြင်းအရာကိုပိုင်းခြားသိနေတာကလည်းသံသရေအဲ့ဒီသံသရေဉာဏ်နဲ့လည်းပြည့်စုံတတိကဒုဥပါဒနဲ့ခန္ဓာငါးပါးတို့ကိုလှမ်းပြီးသိသိတတ်တဲ့တတိဒုဥပါဒနဲ့ခန္ဓာငါးပါးတို့အကြောင်းတရားတွေကိုလှမ်းပြီးသိသိတတ်တဲ့တတိအကြောင်းတရားနေတဲ့ကဒုဥပါဒနဲ့ခန္ဓာငါးပါးတို့အိစ္ဆဒုက္ခအနတ္တအခြင်းအကိုလှမ်းပြီးသိသိတတ်တဲ့တတိနဲ့ပြည့်စုံရမယ်လိအင်္ဂါ30ဆုံးပြီနော်ပေးချရမယ်အင်္ဂါ2ရက်ပြည့်စုံရမယ်အင်္ဂါ3ရက်ပေါင်းပြီးတော့ဘုရားကတတိပဌာန်၄ပါးရှိတယ်ကိုခေါ်လိုက်နော်ကာယဝေဒနာသိတ္တဓမ္မတတိပဌာန်၄ပါးစုံသွားတော့ယုတ်ဏဓမ္မသင်္ခါရတရားအလုံးကုန်မသွားဘူးလားကုန်သွားပြီနော်ကုန်သွားတဲ့အပိုင်းလေးမှာဘုရားရှင်ကကာယ ानु ပါဒနာတတိပဌာန်ဘိုင်းမှာကြတော့လေကာယေကာယ ानु ပတိဝိဟရေတိကာယေကာယတခုကာယ ानु ပတိကာယတခုကာယနှစ်ခုဆက်ဆက်ခေါ်ဝေဒနာနုပ္ပနာသိတ္တနုပ္ပနာဓမ္မနုပ္ပနာတို့ဟောလဲဒီတိုင်းပဲသိတ္တနှလုံးဝေဒနာနှလုံးဓမ္မသဘောနှလုံးကြီးဖြတ်ခြင်းကိုဟောနေတယ်ဘာဥပ္ပိကျဖြစ်တယ်ဆိုတာကိုဟောရှင်းပိုင်းတော့ကတော့ရှင်းပြပြီးဖြစ်ပါတယ်နော်ဘုရားရှင်ရဲ့ဥပ္ပိကျကြီးကဒီနေ့ယောဂီတော်ကောင်းကြီးနောက်ဆုံးပိတ်အနေနဲ့မမေ့မပြောက်အောင်မှတ်သားရင်းရင်းနဲ့ဥပ္ပိကျကြီးကတော့ဟောတယ်ကာယကိုကာယလို့ပဲဆိုပါကာယကိုဝေဒနာလို့မဆိုနဲ့စိတ်လို့မဆိုနဲ့ဓမ္မသဘောလို့မဆိုနဲ့အဲ့ဒီလိုဘုရားရှင်ကသိစေခြင်းနဲ့အတွက်ကာယေကာယ ानु ပတိဝိဟရတိကာယေကာယ၌ကာယ ानु ပတိကာယဟုမမထတ္တသူတွေရှိသည်ဖြစ်ရောဝိဟရတိနေလေဤဒီလိုဖွင့်တာဒီလိုဟောတယ်ဆိုရင်ခေတ္တကအရှင်းထားတဲ့ရှင်းရှင်းချက်တခုပါဝင်ပါအဲ့ဒီရှင်းရှင်းချက်ကလေးအရာနာဗုဒ္ဓမအနေနဲ့ဖြတ်ပြီးပြောကြရင်ပေါ့နော်ဒီနေ့ဒီကကြီးတရားထိုင်နေတယ်။ဒီမှာတဏှာမှာအလွန်ဖူလာပြီးမခံရနိုင်အောင်ပူနေ။အဲဒီပူနေတဲ့သဘောကိုလှမ်းပြီးတော့စိုက်ပြီးရှုလိုက်ရင်ဖြစ်ကြတော့ဘာကိုရှုတယ်လို့ပြောလဲ။ဝေဒနာရှုတယ်။ဟုတ်ကလား။
ဘူရရဘောဒီဝေဒနာလားလို့ပြန်ပြီးမေးလိုက်တော့ဘယ်လိုဖြေမလဲဘူရရဘောကဓာတိလေးပါတယ်မှာဘာတတ်လဲသီဇောတ္တသီဇောတ္တဒီယုတ်လားနာလားလို့ပြီးတော့ယုတ်တရားဘူနေတဲ့သဘောကိုဆက်ရှုတာကဝေဒနာလို့ပြောနေတော့ဘူရရဘောကတို့ကဝေဒနာလို့ပြီးတော့ရှိကြဘုရားရှင်ကတော့ဘူနေတဲ့တိဇောတယုတ်တရားကိုကာယင်ကာယ ानु ပတိဝိဟရတိကာယင်ကာယ၌ကာယ ानु ပတိကာယဟုအဖမန်ထတ္တသူတိရှိသည်ရှိသောဝိဟရတိနေလေ၏ကာယကိုကာယလို့ရှိပါကာယကိုဝေဒနာလို့တော့မရှိပါနဲ့လို့ဘုရားရှင်ကတော့ညွှန်ကြားရှင်းကတော့ကာယကိုဝေဒနာလို့ပြီးတော့ရှိတယ်ဘယ်ရင်းကမှန်လဲဘယ်ရင်းကမှားတယ်ဆန်းရှင်းရမယ်အပိုင်ရောက်မလားဘုလားရောက်လာဘာဖြစ်လို့ဘာဖြစ်လို့လဲဆိုတာကိုနည်းနည်းနာဗုဒ္ဓမာနိနဲ့ကြံပြောပြီးဖြလုံးပြောရတယ်တော့သဗ္ဗံဘိကဝေအနာပိသနာအပရိဇာနာအဝိရာဇယအပဇာဟအဘဘောဒုက္ခခေယယအလုံးစုံသောဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနံရက်တွေကိုဉာဏ်ပရိညာတိဏပရိညာဘာဟနာပရိညာခေါ်တယ်ပရိညာပညာတို့ရောက်ပြီးပဉ္စမတိကလေးဒုက္ခဘယ်လို့မှမကုန်ဘူးလို့ဘုရားခေါ်တယ်အဲ့ဒီခန္ဓာ၅ပါးထဲမှာဝိရဏခန္ဓာလည်းမပါဘူးလားပါနေပါဝိရဏခန္ဓာဒီလည်းပရိညာပညာသုံးမျိုးဖြင့်ပိုင်ချတိရမယ်တရားတစ်ခုဖြစ်နေပြီဘူရာကဝိရဏလုတ်ပြီးရှုနေတော့သောပုဂ္ဂိုလ်ဒီဝိရဏအစစ်အမှန်ကိုရှုတတ်ပါအောင်လားဩဝိရဏကပရိညာပညာသုံးမျိုးဖြင့်ပိုင်ချမတိခဲ့ရင်လည်းဒုက္ခကုန်မလားမကုန်ဘူးဒါကြောင့်လုံငန်းပြင်တစ်ခုလုတ်တယ်အပိုင်းမှာကြီးစနစ်ရှိဖို့လိုတယ်ဘုရားဟောဒေသနာပေါင်းထဲမှာအဝင်ခွင့်ကြဖြစ်နေလို့လိုအပ်ပါတယ်ဘုရားဟောတာကတခြားမိမိကျင့်နေတာကတခြားဖြစ်နေတော့ခုံရကတခြားကြားရတာတခြားလမ်းလွဲပြီးထွက်သွားခဲ့တယ်ဆိုရင်တော့မိမိတို့လွတ်လန်းတောင့်တနေတဲ့မြင့်ညာဘုညာနိဗ္ဗာန်ကိုရောက်နိုင်ပါမလားညာထိုင်ဖို့ဒါကတော့တတိရှိတယ်နော်ကဲအယံဝသတိသစ္ဆဝေတ္တမတ္တိပိသောဣစ္ဆတယံတော့အယံဤလေးမျိုးသောတတိကိုတ္တမတ္တိတ္တမတ္တိဟူရဟုသတိခေါ်သို့အပ်ပေ၏မမတ္တိကိုလည်းဘုရားရှင်ကလေးမျိုးပဲခွဲခြားစေပြပြီးဟောတော်မူလိုက်ပါရဲ့နော်ဒီတော့ဒီဘိမ့်မှာလဲမမတ္တိနိတိသောပေတတိပဒနာဝိဝင်ကေအနုဘဒဝန္ဒနာဝတေနအာဝိဘုဟိတတိတမ္မောဟဝိညာဉ်တည်းနေထေကရာကြီးကိုအခုကယူပြီးတော့ပြောနေရတာဖြစ်တော့နော်တတိပဌာန်ကြည့်စဉ်နဲ့ပတ်သက်တော့တတိပဌာန်ကဝိပင်းဆိုပြီးတော့အကျယ်ပြန့်ဆုံးဖျက်ခြင်းကလည်းဟောထားတော့သို့အပိုင်းမှာတတိရဲ့အကြောင်းတွေကိုအကျယ်ပြန့်ဆုံးအနုဘဒပုဗ္ဗအနုဘဒဝန္ဒနာနိအဖြစ်ဖွင့်ပါမယ်အစဉ်အတိုင်းပုံတွေကိုတစ်လုံးစီတစ်လုံးစီဖွင့်ပေးမယ်တတိပဌာန်ကြည့်စဉ်လေးပါအစုံမဲ့အရင်မှာဖွင့်ထားတယ်နော်အကျယ်ပြန့်ဆုံးဖွင့်ထားပါတယ်အဲ့ဒီမှာသင်ချလိုက်မယ်ဆိုပြီးဆွေးနွေးကြတာတော့တဒီနေရာမှာပြောလို့ရင်အပိုင်းလေးကတော့ပါတယ်အယံမိသာပုဗ္ဗဘာဂိနန္ဒစိတ်တို့လဘတိအရိယမယရှင်းပန်းကြည့်လိုက်လို့ရှိရင်အထုထုသောစိတ်ရဲ့ခဏဒီမှာဒီတိပ္ပံဒီပါရခဲ့တယ်။ယုံတရားကိုရှိရင်ယုံတရားကိုအာယုံယူနေတဲ့တတိဖြစ်တယ်။ယုံတရားနေအကြောင်းတရားကိုရှိရင်အကြောင်းတရားကိုအာယုံယူနေတဲ့တတိဖြစ်မယ်။အကြောင်းတရားနေကထိုယုံတရားတို့ရဲ့အနိစ္စဒုက္ခအနတ္တအဖြစ်အကိုအာယုံယူပြီးတော့ဝိပဿနာရှုနေခဲ့ရင်ယုတ်တရားတို့ရဲ့အနိစ္စဒုက္ခအနတ္တအဖြစ်အကိုရှုနေတဲ့တတိပဲဖြစ်မယ်တခြားစီဝေဒနာကိုရှုရင်ဝေဒနာကိုရှုနေတဲ့တတိဖြစ်အတိစိတ်ကိုရှုတော့အတိစိတ်ကိုရှုနေတဲ့တတိဖြစ်ဓမ္မသဘောတွေကိုလှမ်းရှုလိုက်ရင်ဓမ္မသဘောကိုသိတဲ့အတိစိတ်တတိပဲဖြစ်မယ်အာယုံရင်မတူဘူးဒါကြောင့်အရိယာမယ့်အဖြစ်အဖို့မှာတော့တခြားစီပဲဖြစ်သို့တော့တခြားစီဖြစ်ပေမဲ့လို့နော်ဒါကယုံနဲ့တင်းပြီးတဲ့အပိုင်းကနေစပြီးပြောရင်တော့တခြားစီလို့ပြောရမှာသို့တော့ဝိပဿနာပင်ရောက်လာလို့ဒုပညာရှိသူတော်ကောင်းကသိပြီးဉာဏ်ထက်တယ်သူတော်ကောင်းဖြစ်ခဲ့တယ်ဆိုရင်ပေါ့နမူနာပုံစံထောက်ပြရင်တော့ပင်စဝေပြီးငါဥတို့လို့အရှင်သာရိပုတ္တရာမထေရမြတ်တို့လို့အလွန်ဉာဏ်ပညာထက်မြက်တဲ့သူတော်ကောင်းကိုသိခဲ့တယ်ဆိုရင်တော့ဝိပဿနာဉာဏ်ကြီးရည်ရည်လာတဲ့အပိုင်းမှာယံခြင်းရှိသမုဒ္ဒယဓမ္မသဗ္ဗန္တနိရောဓဓမ္မဖြစ်တဲ့တရားမှန်ရင်အလုံးပြည့်နေတယ်လို့တစ်ချက်ချင်းဆွဲပြီးရှုရ။ဟောကိဉ္စုကပ္ပမအတုဒ္ဓမ္မ
ေဘုမကကမ္မထာနိကလို့ခေါ်ဆိုအပ်တယ်ယန္နာမထေရကြီးတစ်ပါးလာရှိပါတယ်။သူယန္နာမထေရကြီးကဝိပဿနာရှုတဲ့အပိုင်းမှာသူ့ကိုေဘုမကကမ္မထာနိကပုဂ္ဂိုလ်ဆိုပြီးဒီလိုနာမည်သတ်မှတ်ပေးခါရ။ဒီကတော့ဘုမကဘုံကကရှိ။ကမ္မထာနိကကကမ္မထာပြရာရှိတဲ့ပုဂ္ဂိုလ်လက်တဲ့အထုံးတဲ့ပုဂ္ဂိုလ်လို့ဆိုလိုတယ်။ဘုံသုံးပါးအတွင်ရှိနေတဲ့သင်္ခါရတရားမှန်ရင်ဒီလိုနဲ့ဆွတ်ဆွတ်ပြီးတော့ဝိပဿနာဘာဝနာကမ္မထာကိုရှင်းပြတဲ့သူတော်ကောင်ဒီလိုဆိုလိုတယ်။ဘယ်လိုသူကရှိတယ်လို့ပြောတော့ယံခြင်းရှင်သမှုရိယဓမ္မသဗ္ဗန္တံနိရောဓဓမ္မဟောသူရဲ့ရှိခွက်ကဖြစ်တဲ့တရားမှန်အလုံးပြည့်နေတယ်တစ်ချက်ချင်းရှိလိုက်။ဘာတွေနဲ့ဖြစ်တဲ့တရားတွေလဲ?ဒုက္ခသစ္စာတရား၊သမှုရိယသစ္စာတရား။ဒီဒုက္ခသစ္စာတရား၊သမှုရိယသစ္စာတရားတွေကိုရှိပြီးပြည့်နေတယ်လို့ဒဇူရဲဆွတ်ပြီးတော့ရှုရှုရနော်။ဒဇူရဲဆွတ်ရှုပြီးတော့ဝိပဿနာရှုရင်လည်းမင်းကဘုံညာနိဗ္ဗာန်ကိုဆိုင်နေတယ်။အဲ့ဒီအပိုင်းကတော့ဘုရားကနောက်ပဲကိုပြောနေတာကအရိယာမယအဖြစ်အဖို့ရှင်းတော်ကြရတဲ့အပိုင်းတွေကိုဥတည်ပြီးပြောနေတယ်လို့မှတ်ပါနော်။အင်းဉ္ဇနေဝဟိစိတ္တနာကာယံပရိက္ခဏာတိအင်းဉ္ဇနေနာဝေဒနာတိနိဒါကြောင့်စိတ်တခုဖြင့်ကာယယုတ်တရားကိုသိကြည့်တယ်။နောက်စိတ်တစ်မျိုးကဝေဒနာကိုသိကြည့်တယ်။နောက်စိတ်တစ်မျိုးကစိတ်ဓာတ်ကိုသိကြည့်တယ်။နောက်စိတ်တစ်မျိုးကဓမ္မသဘောတွေကိုသိကြည့်တယ်။စိတ်ချင်းနေမတူဘူးလားသိကြည့်တဲ့အပိုင်းကိုအထူးတားဆီးပြီးပြောနေတယ်နော်။ဘယ်နဲ့ကမထေကြီးကတော့ဝိပဿနာပိုင်းတော့ကိုပွက်ပြောတယ်နော်။ကဲမင်းတဲ့ခဏေပါဏဧကစိတ္တိယေဝလဘတိအရိယမေဖိတ်သွားပြီဆိုတဲ့စိတ်တစ်မျိုးနဲ့စိတ်တဲ့ခဏတစ်ခုအတွင်းမှာသမ္မာတ္တိတစ်မျိုးပဲဖြစ်နော်။လေးမျိုးမဖြစ်ဘူး။ဧကယဝဟိမကသံယုတ်တသတိစတုကိစ္စသဒ္ဒနသေနသတ္တရိနာမနိလဘတိအရိယမေခဏမှာဖြစ်ပေါ်သွားတဲ့သမ္မာတ္တိကတော့စတုကိစ္စသဒ္ဒနသေနကိစ္စ၄ပါးလုံးကိုကြီးကြီးအောင်ဆောင်ရွက်သွားတယ်ကာယဝေဒနာစိတ္တဓမ္မခေါ်တဲ့နတိယတိယအာယု၄မျိုးလုံးကိုပြုပတ်သုံးသပ်ခြင်းလုပ်ငန်းကိစ္စကိုကြီးကြီးစွာဆောင်ရွက်သွားတယ်သိစ္စတဲ့ဒီအဖြစ်တိပ္ပရ၄ပါးပေါင်းများခြင်းပြီးသွားတယ်ဘယ်လိုပြီးလဲအရိယမေတ္တရားနဲ့ရှင်တွဲနေတဲ့ဒီသမ္မာတ္တိကအာသင်္ကရတအနိဒ္ဒနိဗ္ဗာန်ကိုသံအာယုံယူတယ်အာသင်္ကရတအနိဒ္ဒနိဗ္ဗာန်ကိုသံအာယုံယူလိုက်တဲ့အချိန်ခါမှာသူအရိယသမ္မာတ္တိနဲ့ရှင်တွဲနေတဲ့အရိယမေတ္တရားကသိစ္စ၄ပါးကိုမသိအောင်ဖုံးထားတဲ့မောဟကိုအကျွမ်းမဲ့ပြန်တက်လိုက်သိစ္စ၄ပါးထဲမှာဒုက္ခသစ္စာနဲ့ပါတယ်သမုဒယသစ္စာနဲ့ပါတယ်ဒုက္ခသစ္စာအမြင်ရနေတဲ့တရားတွေကကာယဝေဒနာစိတ်ဓမ္မလို့ခေါ်တဲ့တရားတွေပါ။သမုဒယသစ္စာအမြင်ရနေတဲ့တရားတွေကလည်းဒီကာယ ानु ပါဒနာဝေဒနာ ानु ပါဒနာစိတ်ानु ပါဒနာဓမ္မ ानु ပါဒနာတတိပ္ပရမဒုတိယအနေနဲ့တတိသမုဒယဓမ္မ ानु ပါတိဝါကာယတမေဝိဟရတိဝေယဓမ္မ ानु ပါတိဝါကာယတမေဝိဟရတိစတဲ့ဖြင့်ခေါ်ထားတဲ့အခြေအနေမှာပါပါတယ်နော်။ဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေကတဏိတဘုံအပြင်ပြောလိုက်တော့ကာယဝေဒနာစိတ္တဓမ္မအမိယနေတဲ့တရားတွေပဲထိုတရားတွေကိုမသိအောင်ဖုံးထားတဲ့မောဟကဒီအရိယမဉ္ဇဏ်ကအကျွမ်းမဲ့ပယ်ရှားလိုက်တယ်ပယ်ရှားလိုက်တဲ့အတွက်တဏိပဌာန်၄ပါးကိုမသိအောင်ဖုံးထားတဲ့မောဟကပယ်ရှားလိုက်တဲ့အတွက်ကြောင့်တဏိပဌာန်၄ပါးကိုပြီးချင်းကိစ္စနဲ့အလုံးလုံးဆောင်ရွက်ပြီးဖြစ်သွားတယ်ကိစ္စတည်းဒီအပြင်ဆောင်ရွက်လိုက်တယ်သမ္မာတတိကဆောင်ရွက်ပြီးနော်ဒါကြောင့်သတ္တရိနာမနိလဘတိနော်ယခုဤသောတတိကိုအမိလေးမျိုးလုံးရရှိနိုင်တယ်။ကာယ ानु ဘဒနာတတိပဒံဆိုတဲ့အမိလေးရနိုင်တယ်။ဝေဒနာ ानु ဘဒနာတတိပဒံဆိုတဲ့အမိလေးရနိုင်တယ်။စိတ်ဓာ ानु ဘဒနာတတိပဒံဆိုတဲ့အမိလေးရနိုင်တယ်။ဓမ္မ ानु ဘဒနာတတိပဒံဆိုတဲ့အမိလေးရရှိနိုင်တယ်။နော်မတိအကြောင်းဒီလောက်နဲ့ဉာဏ်နဲ့ပြီးတော့အရေးအကြီးဆုံးဖြစ်တဲ့မမသမာဓိအကြောင်းပြောဖို့တော့အလှည့်ရောက်လာပြီနော်ဘုရားရှင်ကမဲ့ညင်ခြင်းပါသကလုံးလေးလေးကိုတစ်လုံးစီတစ်လုံးစီရှင်းသွားတယ်နော်ရှင်းသွားတဲ့အချိန်ခါမှာဘုရားကတတိယတရားအာယုံက၄မျိုးဖြစ်တယ်တရားအာယုံ၄မျိုးကို၄မျိုးလုံးရှုမှပညာပုံညာနိဗ္ဗာန်ကအဆိုင်စိတ်မှာပြင်းပြပြ၄မျိုးလုံးကိုအာယုံယူပြီးဖြစ်ပေါ်နေတဲ့တတိကိုသမ္မာတတိလို့ပြောခြင်းကအမိတက်ပြီးခေါ်လိုက်။ဘုသမ္မာသမာဓိပိုင်းရောက်လာနော်။အဲဒီတော့သမ္မာသမာဓိပိုင်းကြတော့လေဗတ္တမောစဗိခဝေသမ္မာသမာဓိ။ဣဒဗိခဝေဗိခုဝိဝိဆေဝကာမိဟိဝိဇာအကုဒလိဟိဓမေဟိ။သဝိနေကနဝိသရဝိဝိကသပိတိဒုက္ခပထမသန္တာဥပသံပိစ္စဝိခရတိ။
ويدغا ويسارنا وباداما إزادان تنبا تادنا إذا إذن إباو أو جاكا أو إسانا دماليزا بدي دوكان دنيا سانا أباداما بزا وشردي إلي يسا ويراغا أباسا غوصا وشردي تادوصا تنبا سانو دوكين ساكا ينبني تاويددي يندا أريا أسي كاندي أباسا غوصا ديما دوكا وحردي تاليا سانا أباداما بزا وشردي دوكان داسا بحانا دوكان داسا بحانا بوبيوا دومناتا دومناتانا أجنما أدوكا ما دوكا أباكا دني باري دوكي دوكا سانا أباكا ميسا ويشاردي ياهو سني بيكوين داما داما دي إيجاهو سني بيكوين دوكا نيرودا ساميني مدفدا ريا دوسان دي دوكا سويا نيفاندو يوم يوم جيزين فسو أد ميكا دوسان دي أكرا دي شباكو بيورن سو بي ميكون شو تاس نو هذه شبارة ما نوصو ميكين لغارو داما داما دي ميكين شبارة ထိုသမ္မာသမာဓိမဂ်ကိုဘုရားရှင်ကဘယ်လိုခေါ်တာလဲဒီခေါ်ရင်စိတ်တရားတို့သမ္မာသမာဓိသမ္မာသမာဓိမဂ်ကိုဟိုဒီကတ္တမသဘယ်ကတ္တမောသအဘယ်နီဘာကိုသမ္မာသမာဓိခေါ်တယ်မိဒရေမိကိုနိမလည်းကုကွေကောကောမရှိပါဘူးရှင်းရှင်းလေးနော်မမ္မာသမာဓိဆိုတာဘာကိုခေါ်တယ်လို့ဘုရားရှင်ကမေးတယ်မေးပြီးတော့ဘုရားရှင်ကိုတော့က ဘုရားရှင်ကိုယ်တော်တိုင်ကမမ္မာသမာဓိဆိုတာဘာကိုခေါ်တယ်လို့ဘုရားရှင်ကမေးတယ်မေးပြီးတော့ဘုရားရှင်ကိုတော်ကဘုရားရှင်ကိုယ်တော်တိုင်ကဘာမမ္မာသမာဓိဆိုတာဒါကိုခေါ်တယ်လို့ပြန်ပြီးတော့ရှင်းတယ်နော်ဘာရင်းနဲ့အဲဒီဓာရီဆိုတာကနော်ဘိက္ခဝေစိတ္တညာတို့ဣဒ္ဓဣဒ္ဓနာတို့၌ဘိက္ခုယောဂီယဟန်ဒီကာမိဟိဟုဒုက္ကမကိလေသာကာမတို့မှဝိဇ္ဇာဧဝကုသိဉ္စီဖြစ်၍ဒါလည်းအကုသ
ဒီတော့ခန္ဓာနဲ့ခြင်းပြီးဒီဌာနဉ္စုခသီတော်ပထမဇာနပထမဇာကိုဥပဒံပြစ္စာပြေဇုံကယောက်ျေဝိသနေဝိဟရတိနေလေဤပထမဇာနဲ့ပြည့်စုံပြီနေတယ်နော်သုပထမဇာရဲ့အင်္ဂါရဖြစ်နေကိုပြရှင်ကဝိဝေစီဝကာမိဟိဝိဝေစာအသုတလေဟိဇမေဟိ ဝိဓုကာမဂိဏတာကာမတွေဟောအဝိညာဉ်ဝိနေတယ်အကုသို့တရားအလုံးမှလည်းအဝိညာဉ်ဝိနေတယ်နိဗ္ဗာန်ဓိမဝိတယ်မေခြင်းကမဝိသွားတယ်လို့ပြောတော့ဒီပရမဇန်တမာတိမဆိုင်ခြင်းဥပ္ပဆရာတမာတိအထိုက်တဲ့ကနိဗ္ဗာန်ဓိကွာကြသွားနိဗ္ဗာန်ဓိကွာသွားတယ်လည်းနိုင်ငံကြီးကသာမကတခေါ်တဲ့စွမ်းအားနဲ့သိပြီးတော့မပြည့်စုံသေးဘူးဥပ္ပဆရာတမာတိအထိုက်နော် အမနာသမာဓိအထက်ရောက်တော့သာမကတဖြစ်သွားပြီစွမ်းအားဖြင့်ပြည့်စုံသွားပြီဝိတေဝိဇာရဒိဋ္ဌိဒုက္ခဉာဏ်ကတာခေါ်တဲ့အဆိုင်ကငါးပါးနဲ့ပြည့်စုံပြီအဲ့ဒီပထမဇာသမာဓိလို့ဆက်ရောက်ပြီနေပြီအဲ့ဒီလိုနေတဲ့ရင်ဒါသမာဓိမဲ့ခြင်းကိုရရှိပြီလို့ဆိုတယ်နော်ဒါဘုရားရှင်အရှင်းရှင်းပြောတယ် ဒီတော့ဒီသမာဓိမဏိခေါ်တဲ့ပရမသမာဓိရအောင်ဘယ်ဘုံဘယ်ဘက်ဗဏိနာအဆုံးကျွန်တော်ရမလဲပြည့်စုံနေတယ်ဒီကအသေးစိတ်ရောက်ကြပြီးပါပြီနော်မိမိတို့အာနာပါနကျင့်တဲ့ပုဂ္ဂိုလ်ကလည်းပဲကတိသောအာနာပါနဝိညာဉ်ထွက်လေအပေါ်၌ဘာဝနာရှိကိုယူဆောင်ကန့်ထားရတယ်။ကာယကနေသမာဓိအရှင်ကအကောင်းလာခဲ့တော့အရှိအတုအစအလဲအစုံအကုန်လုံးခြင်းရှားရှားပြီးအောင်ဆက်လက်ယူပါရ။ယူပါလိုက်လို့တဏှာကြီးတဏ
آنابانا نمي سرا بولا دي بغني ولد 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 نمي بولا دي اخان نمي كا بوندران يوم يوم بولا دي سجا بازي بوندران يوم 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 بوندران تكو كارا اشيو جاوم بي سجا اري اشيو ما باونا سجا بيوم بي سجا بولا من قائل لك قاوم قائل سارا قال لي سنة دي شو شو بوي بي دي بوندر شو دي ينا دا اوكا نمي โยองค์นมัยมาภาวนาสิกก็นิวัสสะสิกก็ไล่ตัวอลนจีลินดอกบะเรปริภาคะนมัยสิกกู้ก็ไล่โยปริภาคะนมัยก็อายุยืนอยู่แล้วภาวนาสิกก็ตะนายตะนายสัตว์นี่ก็นิวัสสะกลับไปท่านไหนเนี่ยเลยส่วนอุปสระตมะดิอนิมิอตวินให้ออกไปนิวรณะอสุโตเตียนี่อเนจีนี่กว่าจะไปกว่าจะได้ทีคํามา بني بغا نمي غوبي ايا يمي دنا ينا يسالي نمي سالي
ဒီကံနေအတိုင်းတိုင်းနှိုင်းနှိုင်းစက်ရင်ဒီပြိပာကနမိတ်အပေါ်နဲ့ဘာဝနာစိတ်ကမျိုးစွာတတ်ပြီးဒီနေ့ဆိုရင်တော့ဒီနေ့နေတဲ့စိတ်ကမိမိရဲ့နှလုံးအင်ဟရိယဝုဒ္ဓအတွင်းမှာပြိပြပြီးဖြစ်ပေါ်သွားတာဖြစ်ချင်းကြောင့်ဟရိယဝုဒ္ဓရှိရပဲကိုစမ်းမြော်ပြီးစက်ရင်တစ်ချက်လောက်ရှိတယ်ဝိဒ္ဓဝိဇာရပိတိဒုက္ခဣဇဂရခေါ်တဲ့ဒီဆိုင်ကငါ့ဘာသိစမ်းနေနေအဲ့ဒ
ံ၌သမ္မာသမာဓိမဲ့ခင်တစ်ခုဖြစ်ပေါ်လာပြီလို့ဒီလိုဘုရားကဟောတယ်။နောက်တစ်ခုဒိဋ္ဌိယပိဏိဂောဝိရာဂသသက်ဆုံးခြင်းကြောင့်၎င်းစလေးကတော့ဝိညာဝိသရဒီကိုလည်းသက်ဆုံးတာကိုသူကညွှန်ထားနော်။ဒိဋ္ဌိယပိဏိဂောဝိရာဂသသက်ဆုံးခြင်းကြောင့်လို့ဝိတကဝိသရဏဝိတကဝိသရတို့ဥပသမာဓိခြင်းကြောင့်ဣဇာတံမိမိရဲ့ကိုယ်ရင်းဣဇာတံတန်တန်နဲ့စေတသောစိတ်ကိုသမ္မတန္တနာကျင့်ရင်းစေတသောစေတသောစိတ်ဤဧကောတိဘဝံမြတ်သောတည်ကြည်မှုသမာဓိကိုဖြစ်စေတသောအဝိတကဝိတ္တလိမရှိသောအဝိဇ္ဇာရာဝိဇ္ဇာရာလိမရှိသောသမာဓိသံပရမဇံသမာဓိကြောင့်ဖြစ်ပေါ်၍လာသောဒီတိဒုက္ခနှစ်သက်ခြင်းပိတိဆန္ဒခြင်းဒုက္ခရှိသောဒုတိယဇာဏဒုတိယဇံကိုဥပါဒံပိစပြည့်စုံသောရောက်ခြင်းရဲ့ဝိသတိနေထိုင်ခဲ့လေ၏ဒုတိယဇာဆက်ပြီးဝိနေကအာနာပါနပရိပါကနမိတ်သက်သန်ထပ်ပြီးကြောက်ကြတော့တိုင်းမှာလည်းပုံစံလိုပါပဲနော်အာနာပါနပရိပါကနမိတ်ကျင်းလင်တော့ပါနေနမိတ်မှာပရမဇန်သမာဓိကိုဆက်တဲ့အခါဝတိဘောင်္ဂတနိုင်နေအောင်လေ့ကျင့်လေ့ကျင့်ကဏ္ဍကဒီဘက်ကရောက်တဲ့ဉာဏ်ပါပြီနော်လေ့ကျင့်ကအောင်မြင်နေတဲ့ယောဂီတော်ကောင်းကတို့အာနာပါနပရိပါကနမိတ်ကိုအာယုံယူပြီးတဲ့ဖြစ်ပေါ်နေတဲ့ဒီပရမဇန်သမာဓိကိုပြန်လေ့ကျင့်နည်းနည်းလေးဆက်ကြည့်ကြည့်ဝိတ္တဝိသရဝိတက်ကအာနာပါနပြိဘာကနမိတ်ကျင်းလင်တော့ပါနေတဲ့ဒီနမိတ်ဘောဂောစိတ်ကိုတင်ပြနေရတဲ့သဘောဝိဇာရကဒီကျင်းလင်တော့ပါနေတဲ့အာနာပါနပြိဘာကနမိတ်ကိုသုံးသပ်နေရတဲ့သဘောဖြစ်သဘောဖြစ်ခြင်းကြောင့်ဒီဝိတက်ကတင်ပြနေရမှုဝိဇာရကသုံးသပ်နေရမှုဆိုတဲ့လုံငန်းရတဲ့ညီမျက်မှုသမာဓိကိုလောလောတောက်တာနေတဲ့ယောဂီတို့ကအဖို့သိကျန်တဲ့အမှုရာတစ်မျိုးဖြစ်ဒါကြောင့်ဤပရမဇန်သမာဓိကိုနိဗ္ဗာန်ဆိုတဲ့ဉာဏ်တူနဲ့လည်းဤရဲ့ဝိတ္တဝိသရဒီကနဲ့ယုံရင်ကြံ့တန်နေတဲ့စိတ်အမှုရာတစ်မျိုးဖြစ်နေတယ်။ဒုတိယဇန်သမာဓိတော့လည်းမမြင်တဲ့ဘူး။ပရမဇန်သမာဓိဒီလိုနှလုံးပတ်ပြီးတော့ပရမဇန်သမာဓိကိုအလိုမရှိတဲ့အခြေထားဒုတိယဇန်သမာဓိကိုလွန်လာတောင့်တတဲ့အခြေထားဖြင့်ဒီအာနာပါနပရိဘကနမိတ်အာယုံကိုစိုက်ပြီးကြည့်နေရတယ်ဝင်လေထွက်လေလို့တော့မမှတ်နိုင်ဘူးမှတ်နိုင်ရဝိတ္တဝိသရအပြန်ဝင်လာလိမ့်နော်အဲဒီမှာဝိတ္တဝိသရပြုတ်ပြီးတော့ပိဋိဒုက္ခဧကဂရခေါ်တဲ့ဘယ်ငါသုံးပါးရှိတဲ့ဒုတိယဇန်သမာဓိဖြစ်ဒုတိယဇန်သမာဓိကိုလည်းဝတိပေါင္ကတနေနေအောင်လက်ကျင့်ရက်မယ်ဆိုရင်ဖြစ်တဲ့ဖြစ်တဲ့လို့ရပြီနော်အဲဒီတော့ဒီဒုတိယဇန်သမာဓိဖြိုက်မယ်ဒုတိယဇန်သမာဓိနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ရဲ့ဒီသမာဓိကိုလည်းဘုရားရှင်ကနာမသမာဓိဆိုပြီးဒီလိုနာမည်တက်ပြီးဟောနေနော်နောက်တစ်ခုတတိယဇာအခုတော့မိနိယပိနိကောဝိရာဂသဆက်ဆုံးခြင်းကြောင့်၎င်းမိနိကိုသာဆက်ဆုံးပြီးမဟုတ်ဝိတ္တဥစ္စာရလည်းဆက်ဆုံးတယ်လို့ဆိုလိုပါတယ်နော်ဥပကကောသလင်းလူရှင်ဒီဖြစ်ပေ၎င်းတတောသတ္တိဖြစ်ပြီးဖြစ်ပေ၎င်းသမ္မာသန္တောသဆင်းမြင်တတ်သောဉာဏ်ပညာရှိသည့်ဖြစ်ပေ၎င်းဝိဟာတိနေထိုင်ဆိုင်တဲ့လူကြီးဒုက္ခစာကိကဒုက္ခသတိကဒုက္ခနှစ်ပါးကိုလည်းပဲကာယနာနာမခန္ဓာဖြင့်ပရိနဝေတေသိခံစားခဲ့၏။ဉာဏ်အကျင့်တတ္တယဇာဟုသောအကြောင်းကြောင့်တန်တောတတ္တယဇာနေမည်ဆုံးတဲ့ပုဂ္ဂိုလ်ကိုအရိယာဘုရားဆက်ရှိသောအရိယာတော်ကောင်းတို့သည်ဥပ္ပခကောတတ္တယဇံခန္ဓာကိုပင်လိလုရှိနိုင်ပေသူတဏိမတဏိရှိပေသူဒုက္ခဝိဟာရိခန္ဓာကနေလည်းရှိသူဟု၍ဒုက္ခဝိဟာရိနိခန္ဓာကနေလည်းရှိသူဟု၍အာသင်္ကန္တိရှိမသက်ကပြောပြတော်မူကြလေကို၏တန်တန်ညာဇာဏထိုတန်ညာဇာသမာဓိကိုဥပတံပြစပြင်းဆုံးကရောက်စီရဲ့ဥထာတိနေထိုင်နေခဲ့လေပြီဒီဘိုင်းတို့ကတော့ကြည်ကြည်ကြောက်ကြောက်ကြောက်ခဲ့ပြီးသားပြီနော်ပြီးတော့ဒီနေရာလေးမှာဘာပြောလို့လဲလို့ပြီးတော့ငောကြီးတော်ကောင်းကဝိနေကဒုတိယဇာသမာဓိကိုဝိနိဘောင်္ဂတနေနေအောင်လေ့ကျင့်ပြီးတဲ့အခါဒီအာနာပါနပြိပါကနမိတ်ကိုပဲအာယုံယူပြီးတော့ဒီတိရဲ့ဆက်ဆုပ်ရွှေရှားပဲကောင်းပုံလေးကိုပြန်ပြီးဆင်ရဒီနေ့အာယုံကိုနှစ်သက်နေတယ်ဆိုရင်တော့နှစ်သက်မှုရှိနေတဲ့ဒီစိတ်မှလှုပ်ရှားမှုတစ်မျိုးဖြစ်တယ်။ငြိမ်သက်မှုသမာဓိကိုလိုချင်နေတဲ့တော်ကောင်းအဖို့ဒီပိဋိဟာလည်းမငြိမ်သက်တဲ့သဘာဝတစ်ခုပဲ။တခါဒီဒုတိယဇန်သမာဓိဒီပရမဇန်သမာဓိဘက်ကအရှင်မြတ်ပြန်ပြီးပြောကြသွားနေတယ်။
မဓမ္မသံသမာဓိဆိုတဲ့ဉာဏ်တွေနဲ့အဓိကအာယုတခုကိုနှစ်တဲ့လာပြီဆိုလို့ရှိရင်ဘာဖြစ်တတ်လဲအာယုကိုတွေ့တတ်တတ်မဲ့တဲ့ရာဂဆိုတာဝင်လာတတ်ဒါကြောင့်ရာဂဉာဏ်တွေနဲ့ဒီပိဋကအဓိကလေဒါကြောင့်ဒီပိဋကကိုအလိုမရှိတဲ့စိတ်ထားဖြစ်ဒီအာနာပါနပရိဘကနမိတ်အာယုကိုစိုက်ပြီးကြည့်လိုက်တဲ့အခါပိဋကကြောက်တော့ဒုက္ခအိက္ခရံခေါ်တဲ့ဇိုင်းကနှစ်ပါးရှိတဲ့တတိယဇန်သမာဓိကိုဖိုက်ပါဘူး။ဒုက္ခအိက္ခရံခေါ်တဲ့ဇိုင်းကနှစ်ပါးရှိတဲ့တတိယဇန်သမာဓိကလည်းဒီတတိယဇန်ခန္ဓာကိုပဲဒုက္ခနည်းနည်းလေးလေးစုဖြန့်နေတယ်ဆိုအားရှိလာတယ်။ဒါကြောင့်ဥပ္ပခကတကယ်ဥပ္ပခအဖြစ်တော့မဟုတ်ဘူး။တဏ္ဍမိစ္ဆာတဏ္ဍအစရိတ်ကိုပြော။အငင်းအမြလေးလေးစုထားနိုင်တဲ့ဆိုအားရှိနေတဲ့ဒီတတိယဇန်သမာဓိကိုဖိုက်သွားပြီ။အဲ့ဒီတတိယဇန်သမာဓိကိုပြည့်စုံရင်လည်းထိုပုဂ္ဂိုလ်တန်တန်နဲ့သမ္မာသမာဓိမဲ့ကိုပြည့်စုံလာပြီလို့ဘုရားကဟောနော်တဲ့တတိယဇန်သမာဓိကနေနောက်သမာဓိတစ်မျိုးကူတော့ဒုက္ခဒါသကာယိကဒုက္ခအကုန်လိဘာနာပဲခြင်းကြောင့်ဒုက္ခဒါသကာယိကဒုက္ခအကုန်လိဘာနာပဲခြင်းကြောင့်ဘုဗေဝါရှိ၌တာလျင်ဘုဗေဝါသုဒ္ဓဇန်သမာဓိဥပ္ပစရခဏဟုခေါ်ဆိုအပ်တဲ့ရှိကတာလျင်သောမနတံသောမနတံနသောမနတဝရဏဟုခေါ်ဆိုအပ်တဲ့စိရိတိကဒုက္ခသောမနတဝရဏဟုခေါ်ဆိုအပ်တဲ့စိရိတိကဒုက္ခတရားနှစ်ပါးတို့ဤအတ္တကမှာချုပ်ငြိ၍သွားခြင်းကြောင့်အတ္တကမှာဒုက္ခဒုက္ခလိမရှိဒုက္ခလိမရှိသောဥပ္ပခတတိပါရိသောတိဥပ္ပခတိဖြစ်စီရသောတတိကျင်ကြခြင်းရှိသောသရုတ်တံသနံသရုတ်တံသံကိုဥပ္ပတံပိသပြည့်စုံကရောက်စေ၍ဝိဟာတိနေဝိဟရတိနေထိုင်ကြသည်ဝိဟရတိနေထိုင်ကြလေဤသရုတ်တံဆက်ပြီဒုက္ခတသကာယိကဒုက္ခကိုဏိမဟာနာပဲခြင်းကြောင့်ဒုက္ခတသကာယိကဒုက္ခကိုဏိမဟာနာပဲခြင်းကြောင့်ကာယိကဒုက္ခကာယိကဒုက္ခတွေကိုပယ်ထားတယ်နော်ဘုဗေဝသတိတိကဒုက္ခနဲ့သတိတိကဒုက္ခကြတော့သရုတ်တဇံရဲ့ဥပ္ပစရသမားတို့အခိုက်ကြမှာပဲကာယိကဒုက္ခနဲ့ကာယိကဒုက္ခတော့ဟောရှင်းပိုင်းတွေကပယ်ထားနိုင်တဲ့ယောဂီတွေလည်းသိကြပါတယ်နော်အဲ့ဒီလိုပဲထမ်းပြီးတော့သတိတိကဒုက္ခလို့ခေါ်ဆိုအပ်တဲ့သောမနတဝေဒနာသတိတိကဒုက္ခလို့ခေါ်ဆိုအပ်တဲ့သောမနတဝေဒနာတွေကတော့သုဒ္ဓဇာယဥပ္ပစရသမာဓိအခက်ရောက်တဲ့အခါမှာကြွားကြသွားတယ်သောမနတဝေဒနာနေရာမှာဥပ္ပခဝေဒနာအစံဝင်လာတယ်လို့ဆိုလိုပါတယ်နော်သုဒ္ဓဇာသမာဓိစိတ်မှာဥပ္ပခဖြစ်ပြီးမဟုတ်ဘူးသုဒ္ဓဇာသမာဓိ